Digo ro thai biswa nauta. Late nga minute dia down le so yo tu mui ko so te le kong yo. Na go down she ta du ko yin de ka ba apai pai de. Yao ta du ko che ko be. Ta du ko nai ku tu ma ya bu. Ta du so pa li lo Myanmar lo ka kaung de. Ta du ko nai na ku tu ya mai so yin go ma ka le mya ji ya kin ni de be ka ni twa bi do ta du Na go down she ta du de ho le thing ji tia ho de pau ko ka thing ji nanda apai pai de so do phie san che tia de pwe ha achu a pye ma mya bu la Ya ma lo tia so da ma na chin le na chin le Sina Bwan Ni Iman Dhamma Dedana Tata Ithi Padane Vihara Do Nandiyo Nama Kulamba Baudo Araba Kathiti Pali Do Nida Tia Hode So Turokan Yido Yesane Bini Titi Jaya Hoya De Yan Holo Mayabu Yan Hoye Lebe Paya Hode Tia Mobene Boku Yaya Matia Pitade Pijime Pizan Duparita Do Tia Namala Matia Namala Hobi Hodi Balinji Haba Balinle Ya baru ma mai de hodi blin ya ba blin le so chong blin be ya la Sina Bwan Ni Iman Dhamma Dedana Sina Bwan Ido sa shi do ka ta bau pi tan sa se yue tha do Iman Dhamma Dedana I sao jo lye pa so de di tia Dedana ro myan ji ko Ban tha Buddha chang so chi su kong ni pi so jo cha Thamma Than Buddha Gautama Myat Swa Bya chi ko ro myan ji ti Ithi Padana mi shi do u yin do nai Viharan do Liao Dan Yan Dwa Libadi Yam Yata Swa Bya Chita Shin Byau Ka Tare Tau Ni Dai Do Mu Sin Nandiyo Nama Nandiya Mi Je Kulanta Buddha Myo Kaung Ta Ko Araba Chang Pyu Yue Kate Thi Karuna Shita Mita A Phe Kaung Swa Me Thwe Ho Cha Sau Ma Ro Mu Khe Ba Pe Thati Akaraba Nai Bya Yin Ko Ro Myan Ji Tawo Thi Pi Mo Se Do Jang Ma Ithi Padana Mi De U Yin Do Ma Tare Tau Ni Dai Do Mu De Chai Nandiya Ko Chang Pyu De Phi San Be Tu Ko Chang Pyu Da Nandiyo Nama Nandiya Mi De Kulanta Buddha Amyo Kaung Ta Thi Than Do Thara Taya Shi Thi Ho Thi Phit I Nandiya Ma Thara Taya Shi De Yo Ba Taya Le Phaya ko le ji nyô de Taya ko le ji nyô de Thanga ko le ji nyô de Kan Kan Ye Chou Ye Paw Ma Yau Ji De Nandiya Lu Pyo Le Be Phit Le Ka Sa Yat De Ywa De Ma Tha Ye Na Ye Kaisa Tu Ma Pa Lin Ma Pi Tha Law Ayit Pa Aya Yaw De Nandiya Yo Lu Ti Ma Mya Bu La Nandiya Ti Chain Nan Do Ti Pwin Chain Nan Do Pwin So Thalo Nandiya Lu Pyo Le So Do Ai Tang Pyu Pu Ya De Sha Do A Pyo Le Ko Sha De Phi San Lu Pyo Le So Do Batu Ko Sha Hau Pi Lu Pyo Ji Ka Batu Ko Sha Hau Pi Mau So Thi Ka Batu Ko Sha A Pho Ji Ka Batu Ko Sha Do Di Saka Di Ma Na 80 Twa Yin Do Ni Tu Pa Sat Ti Pauk Ka Ya Phie Do Me Pho Ji Ka Batu Sha Le So Ni Tu Pyaw Me Pa Sat Ti Asada Sawa Sa Saka Kau Ha Pyaw Lo Le Ya Nga Phya Khae De Di Ma Na Lai Do Nandiya Lu Pyo Le So Do A Pyo Le Ko Sha Ni Auk Kwet Nga Pyaw Auk Me U Thin Zati Ka Tanin Tai Bhai Zati Lo Pyaw Pe Me Tanin Tai Tain Shi Thalo Tanin Tai Myo So Da Shi Pa De Tanin Tai Myo Ye Thanga Ma Nga Ka Ukkara Sia Do Bya Ji A Thit Do 103 နှစ်ခုရှိသေးတယ်သက်တော်86နှစ်လောက်တော့ကဦးစင်းကိုလေဗိဇကရတရားဟောဆရာတော်ဘုရားကြီးကနေလည်ခင်းချိန်ကပေါ့ဆရာတို့ရစိတ်တန်တောင်းတဲ့စိတ်တန်လေးတောင်းပြီးတော့ဟေးတရားဟောဆရာဘုရားလာစမ်းလို့တရားခေါ်လဲဥချီကာတော်တရားနဲ့တော့ရှိခိုးဥချမတရားပွဲမှာဓမ္မဂတိအကျင့်ရှင်ဟောပရိသတ်တော်များတဲ့လူငယ်တွေလည်းတော်များတဲ့ရည်စရာလည်းတော်ပြောတယ်လို့တကားတွေရှောင်းနေမှာမှန်လားပါဗျာတပည့်တော်နိုင်ငံနဲ့အေးမဟောဘူးသူများဘာသာမပုတ်ခတ်ဘူးကိုယ်ဘာသာကိုလူမျိုးကိုပဲရည်စရာမောကြတဲ့မှာမတ်သားစရာလေးကြံအောင်တပည့်တော်ဆုံးမှာပါတယ်
Mama di la tema leve muda bioda ne ye tauna di ni myu be ne soma de tu mi ate tan de chow ko bai ma ho bu a ma ba di pasan myu lo ma ja lo ba byaအဲ့လိုဆိုငါမင်းကိုဂါထာတစ်ပုဒ်ပေးမယ်လေဆရာတော်ကြီးရလေကောင်းတာပေါ့ဗျာလို့ထေကြီးဝါကြီးပေးတဲ့ဂါထာကိုအမတ်တရားလို့ခြင်းတို့အာရုံပြုလိုက်တော့ဆရာတော်ဘုရားကြီးကဥစဉ်ကိုလေအပြုတ်ကြိုက်တဲ့ဂါထာလာပြီဒီကကြဲကြဲဘာဂါထာလဲသာဘောလေဒီဂါထာပေးလဲပေးခဲ့မဲ့အမတ်တရားဘလုံးခွင်းထဲမှာမြောင်မြောက်ကျော်သောပရိသတ်ထဲမှာဥစဉ်အမတ်တမဲပေါ့ဆရာတော်ဘုရားကြီးပေးတဲ့အပြုတ်ကြိုက်တဲ့ဂါထာရတတ်တဲ့ပရိသတ်ရေယူမလားလို့မေးတာတရားမှမဖြစ်ဘူးဟောဒီလိုဘိနာကတရားထိုင်တာတဲ့အသိ60ကျော်အဖိုးကြီးကယူပါမယ်ခင်ဗျာဒီညာလည်းပဲပရိသတ်တို့ကိုမိတ်ဖြစ်ရွှေဖြစ်လက်ဆောင်လေးပေးခဲ့မယ်လိုက်ဆိုလိုက်အောင်ငါသဘောပေါက်တယ်လူချင်းလို့ကြဲဆိုလို့မပြောဘူးလူချင်းချင်းပဲငါနဲ့လက်နေတဲ့ဘုန်းကြီးပရိသတ်ကဲတော့ငါခတ်တတ်တယ်ကွာဆိုအောင်ရှောပွေငေါပွေအပြိုင်ကျူအဲ့ဒါပဲအပြုတ်ကြိုက်တဲ့ခါထာလဲလေးရအောင်ယူပဲဆိုအောင်ရှောပွေရွှေဘောငေါပွေငွေဘောအပြိုင်ကျိုဆရာတော်ကြီးပြောတယ်ရွှေဘောငွေဘောရဲ့အပြုတ်ကြိုက်မယ်လေပြောတာလေးနားလည်လားဒီစိတ်တို့နည်းနည်းတိုင်မျိုးနဲ့ထဲမှာမြေကြီးကရွှေသီးနဲ့ကောသီးချန်ကြီးဟီးရောတနေ့တည်းအပင်ကအသီးလေးကွန်သီးတွေခူးရောင်းပြီးတော့ခဲလူပြုံငယ်တွေဘာအလုံးမလုပ်ဘူးအဲ့ထဲမှာပိုက်ဆက်အများကြီးထည့်ပြီးတော့ရွာထဲမှာခါတုတ်ခါပြန်လန့်ရှောင်းနေတာခါကြောရှည်ပြီးတော့ဒီကောင်လန့်သေးရဲ့လို့ပန်းဝန်းကျင်အပြော့ခံရလာအောင်အလုံးမရှိတဲ့လူပြိုလေးတွေကိုအလုံးကိုစီရှိဖို့ရွှေပေါငွေပေါဖို့ဆရာတော်ကြီးကဆုံးမခိုက်တဲ့ကာထာဘလောက်ကောင်းတယ်လဲလို့ပရိသတ်ရဲ့ရွှေရှိငွေရှိမဲ့ဆိုရင်ကြိုက်တဲ့အပြုတ်ပါရယူလို့မရဘူးလားမရဘူးသူများသမီးသွားမရိုက်နဲ့သူတို့လည်းဖြေတယ်တော့ငါလည်းပြောတတ်တယ်ပြောအောင်မဲ့ပါရိုက်တဲ့အကြောင်းလေးအပြိုကြီးလူပြိုကြီးကြောင်ပြောပြမယ်ပြောမယ်ဆိုမပြောပါဗျာအပြိုကြီးလူပြိုကြီးတွေကစာနဲ့ပေနေပြရဟိုးဗြမပြရလာတယ်လေလူတွေရဲ့ကိလေသာတဏှာရာဂကိုယွန်လို့အဲ့ဒါမပြူတာတချို့ကလည်းမရလို့မယူတာဒီစကားပြောတာကိုရှေးကပြိုကြီးတရားကထားပြီးတဲ့သွေးထွေအောင်မှန်ပါတယ်ဗျာဒါလည်းအပြိုကြီးယောဂတစ်မျိုးပဲခါပေါ်လေတချို့တက္ကမကြီးတွေကိုထမင်းကိုစားဒီလိုတော့ရွာပဲနေလည်းကိတ်ကအိမ်မှာဘာမှအလုံးမရှိဘူးလေပြင်းပြင်းရှိတယ်နဲ့ဟိုအိမ်သွားဒီအိမ်သွားစကားရောက်စကားဝယ်သူများတင်းမြင့်တွေရှောင်ပြောရင်းနဲ့ရင်းနှီးတဲ့အပြိုကြီးလူပြိုကြီးတွေမြင်တော့ဟဲ့နေတို့ဒီလိုမနေနဲ့နော်အသိကြီးလိုက်ရင်နေတို့ဒုက္ခဖြစ်မဲ့ဆေးပေးမိယူလေးရအောင်အိတ်ခံပြူကြပေးတာပါပေးမယ်ဆေးခေလန်းွယ်ပေးမှာကဆေးပြန်ယူမှာကမိပရိသတ်တို့ယူမထားဘူးလားယူထားပါဘူးဆိုလိုက်ယူထားရင်သိအောင်အချစ်ဆိုတာကျဲဆိုအချစ်ဆိုတာပူလောင်တဲ့မိချောင်းငယ်တစ်ခုမဒီဆိုတာလေဟောခါတူဒီနေတိုက်ပြီးတာတရားပင်နေတယ်လက်သက်သက်တော့လူပြိုကြီးကအဟုတ်တင်ပြီးတော့အိတ်ထောင်ပြုံးမယ်ဆိုပြီးတော့အပြိုကြီးကိုလိုက်ရှာတော့တွေးပါလေရောအပြိုကြီးကခုလိုတရားပွဲသွားမင်္ဂလာဆောင်သွားအတုပါသွားတာရည်နာရည်သွားအဖော်နေသွားတယ်ဆိုတော့ရည်စားစကားပြောဖို့သူလိုက်ချိတ်တာပြိတ္တလူပြိုကြီးဘယ်မှအစင်မပြေဒကာကြီးတွေမိုက်တွေငယ်ရာကကြီးလာတဲ့ရှေ့စရာမဟုတ်ဘူးရိုးရိုးသားသားပွင့်ပွင့်လင်းလင်းဖြေတာဥစဉ်သဘောကြားတယ်နော်ရည်စားစကားဆိုတာဘယ်နေအောင်ရှိမှပြောလို့ရတယ်သဘောကြားလိုက်တာကွာဖြေတဲ့သူတွေဒီလည်းဒီမြောက်ဦးအောင်မရပြရပါပါစေဒီတဲ့တရားသိလားနှစ်ယောက်လားပြောကိုယ်တိုင်လားလက်တွေးလားလာပြန်ပြီကိုယ်တိုင်ပါလားဘာလို့ကြဟုတ်တယ်လေကိုယ်တိုင်တွေးမှုတယ်တော့ကိုယ်တိုင်ပါဗျာလူကြီးကမြ
နေရာတဲ့ကြုံဖို့စုံဖို့သူလိုက်ချိတ်တာပြိုကြီးကလည်းအဖော်နေသွားတယ်ဆိုတော့ဘယ်မှအဆင်မပြေဘူးဒီနေ့တော့လူပြိုကြီးတွေကံကောက်ဖို့အချိန်ပေးလာပေါ့ကအပြိုကြီးတရားဖက်အိတ်တာတဲ့ဖြေတော့သဘောပါပြောကြဲအပြိုကြီးတရားဖက်အိတ်တာတဲ့တော့လူပြိုကြီးကလိုက်သွားတယ်ဖြေစမ်းကြဲဘက်ကိုလိုက်သွားဟဲ့အိတ်တာထဲမလုံးနဲ့တရားဖက်ဝင်လို့ရတဲ့ဟာရခမတရားတဲ့ဝင်ပြီးတော့အတွေ့အတကားရေထိုးအိတ်သာတင်းတဲ့ဘယ်တော့ဝင်လို့ရမလဲအိတ်သာကအဆင်းကိုသွားကြိုနေတာဒီလိုလုံစမ်းပါရုပ်ပြီးရှိထားဖို့လေအိတ်သာအဆင်းသွားကြိုနေတော့အပြိုကြီးအိတ်သာတဲလို့လည်းပြီးပြန်လဲဆင်းလာရောလူပြိုကြီးနဲ့အပြိုကြီးနဲ့ရအကြီးချင်းဆုံတော့လူပြိုကြီးကရင်ခုန်ပြီးတော့ချွေးတည်ကြလာပြီပြောကြဲပါချွေးနေရသေးတယ်တော့ချွေးတယ်ဒါမျိုးတော့ကြောက်ချွေးမလာတော့ဇောချွေးနော်ခြေစမ်းကြဲဇောချွေးကိုယ်တိုင်မကြုံဘူးလားကြုံဘူးပါတယ်ဒီကလေးတွေသေးကိုနဲ့တော့တွေးကြုံရှင်းတယ်မရဲ့ဘုရားအားကြရတယ်အပြိုကြီးကဘာမှမဖြစ်ပေမဲ့တစ်ဖက်သက်ချင်းနေတဲ့လူပြိုကြီးကယင်းနေတော့ချွေးတွေကြပြီးတော့ဗာလဲကြိုက်တော့မရှိငိုက်တော့မရှိငတ်တော့မရှိဆိုသလိုအတွေးကြော်လည်းမရှိရည်စားစကားလည်းမပြောဘူးယင်းတဲ့ကအတွေးလေးကတိုက်တော့ပြလိုက်တဲ့နင်းရည်စားစကားပြောဖို့နေရောက်တဲ့ကြုံဖို့နေလိုက်ဆုံဖို့အခွင့်အရေးယူရတာရစ်တွေလားတွေကြပြီခုနှစ်ယောက်တဲ့တွေးနေမှတော့နေရည်စားစကားပြောတော့လို့အတွေးလေးနဲ့တိုက်တော့ပြလိုက်တော့ပါဇက်ကထွေးမိထွေးရအစားချီပြီးတော့ရည်စားစကားပြောလိုက်တာအမကြီးစားပြီးပြီလားဒီတဲ့ဟိုမှာဘယ်ကပြန်စင်းအိမ်သာဆင်းလာတဲ့အပြိုကြီးကိုအမကြီးစားပြီးပြီလားဆိုတော့နည်းနည်းများတာဗောပြောကြဲမများဘူးလားဒီတဲ့မစိတ်ကြီးစားပြီးတော့ဆင်းလာတဲ့ပုံစံဆိုတော့ဘယ်ပြောကောင်းမှအပြိုကြီးစိတ်ဆိုးဆိုးနဲ့ပါရိုက်ထဲလိုက်တာပြန်ဆိုအဲ့ဒါကွဲပါလေရောပါရိုက်ယူလို့မရဘူးပြောတာလေးနားလည်လားနန္ဒီရလက်လူပြိုလေးအိမ်တံပြုမဲ့ဆိုတော့ပြိုတော်ဖြစ်တဲ့သူတို့မိကိုလိုက်ချတော့တွေးပြီးရေဝတီနဲ့ရေဝတီနာမှာရေဝတီမြည်တဲ့ကုမာရီသူတို့သမီးကတော့အတန်တော်ဘုရားလည်းမကြည်ညိုတရားလည်းမကြည်ညိုတန်ခါလည်းမကြည်ညိုတံမိတ်ဆန်ဒိဋ္ဌိယူရှိတဲ့ဒိုရေဝတီကိုနာအိစီနန္ဒီယမလို့ခြင်းခြေစမ်းကြဲလိုခြင်းရဲ့လားလိုပါဘူးအသွင်တူမှာအိတူဖြစ်တဲ့ဓာတ်ချင်းမတူရင်ပေါက်လို့ရပါမလားမရပါဘူးဗျာဓာတ်တူခြင်းမှာတတ္တဝါပေါင်းကနေကြတဲ့မြင်းမြန်းစိရင်အချင်းချင်းပေါင်းသင်းနေကြတဲ့ရုပ်ဉာဏ်စိရင်အချင်းချင်းပေါင်းသင်းနေကြတဲ့အပေါင်းကြောင့်ကုန်တဲ့အပေါင်းကြောင့်ကုန်ပြည့်မௌဆုနာနီမௌဆုတို့ဖြင့်တရားနာမည်ကြမယ်ပြောတငါနာနီတငါဖုန်ကြီးနာနီဖုန်ကြီးဦးဇင်း29နှစ်ကတည်းကနေလဲဟောနေတာကိုအသင်50တဲ့ရောက်ပါပြီဓမ္မဂရိကပင်တတ်မနဲ့တော့ဖုန်ကြီးနာနီဖုန်ကြီးတပတ်မှမရဘူးတခါကြီးတရားဥစဉ်တရားလဲနာပြီးတော့တရားကောင်းလိုက်တာဗျာနားလဲလိုက်တာဗျာသဘောကျလိုက်တာဗျာကြီးညိုလို့လဲဥကြီးပဇံကလည်းတော်ပြောကောက်ပေါ်လိုက်ဖို့ကောက်ပေါ်လဲရောက်ခွဲဆုံမှချပြီးတော့တခါကြီးဒလန်းတော့ကြီးညိုသွားရင်အပိတာလိုက်ခဲ့ပါလားဘုန်းကြီးဝင်ပြေးမယ်ပြောတော့စောင်းဝနေရေးကြမ်းမရေးသိတိတောင်းယူမှအပိလိုက်ခဲ့လဲဥကြီးပြရှာတယ်မလိုက်နိုင်သေးဘူးဗျာနဲ့အိမ်မှာအသေးလေးရှိသေးတယ်အသေးကိုမပြီးဘူးအသေးနဲ့ပြောတာလေးနားလဲဒီနားလဲလည်းပြီးရောပေါ့လောကလူသားတွေသူတော်ကောင်းပါသူယုံမှပေါက်တာခဏထားစိတ်မရှိတဲ့ဘူးသေးလေးမြေကြီးမှာခြားစားလိုက်အပင်လေးပါလာတော့ဘူးပင်နှစ်လန်သုံးလန်ရှိတော့စင်မော်တင်လိုက်တော့ဘူးစဉ်ရှေးစာဆိုရှိတဲ့ဘူးဆိုပြောလာကွယ်ဘူးဆိုဘယုံမသိသခွမ်းသိမလားသိပါဘူးဗျာပြောပါသိမယ်ဘူးသိပဲသိမယ်ဘာသိဘယုံသိမလားတော့လောက်ပြန်နေတော့ဘူးသိပဲသိမယ်ဘူးပင်မှာပြောကြဲဘယ်နှမျိုးသိနှမျိုးသိတယ်နှမျိုးပါဆိုမှတစ်မျိုးနဲ့ဒုက္ခဟုတ်ပြန်ညင်းကြတာတော့ပဲကောင်းတယ်ဘူးသိရဲ့မကောင်းတယ်ပုံးနေတဲ့ဘူးသိရဲ့ကောင်းတဲ့ဘူးသီးကိုခူးပြီးတော့ကျေပန်းနဲ့အကောင်ချင်းပေါင်းချင်တယ်ပုံးနေတဲ့ဘူးသီးကိုခူးပြီးတော့တိုးစရာပြင်းနှုတ်အပြုတ်ပြီးတော့ငပိရည်ဒီတော့ငါအပုတ်ရည်နဲ့ဘူးသီးပုံနဲ့အပုတ်
ပြောကြဘူးအပေါင်းချင်းပေါင်းတယ်ဖြည့်စမ်းကြဲဒုပရိသတ်တွေအပေါင်းတွေလားအကောင်းတွေလားအကောင်းတွေဆိုသူများကြောင့်ကိုမူသားပြောကြအောင်မလားမပြောတဲ့သူတွေစီးပွားလာပါတယ်သိပြီဒါတာတိုးတက်ကြပါစေမပြောတဲ့လူတွေနေပေါ့ဆင်းရဲအောင်မယ်မဆူပေးနေတဲ့စီးပွားလာပါတယ်တိုးတက်ကြပါစေဆိုပြပါစေလို့ပြောရင်သင်တို့စီးပွားတိုးမှာပေါ့ဒီပစ္စည်းတကူကိုညွှန်းအင်းလို့ပေးတဲ့လူကပေးတယ်ယူတဲ့လူကမယူတော့ငါပြန်ယူတယ်တရားဟောညာတိုင်းတရားဟောညာတိုင်းငါဓမ္မပူဇာရစီးပွားတိုးနေတာပြန်မှုပိုင်တယ်ဟဲ့ပြောတာလေနားလည်လားဒီတဲ့ဒုပရိသတ်တွေသူတော်ကောင်းဖြစ်ခြင်းလားသူယုံမှဖြစ်ခြင်းလားသူတော်ကောင်းဖြစ်ခြင်းပါဘုရားကြီးတွေသူတော်ကောင်းဖြစ်ခြင်းအရဲ့တောက်ကြအောင်မလားတောက်တဲ့သူတွေမူးကြပါစေဟေးပြည့်တဲ့သူကြီးပါစေပြောတော့အောက်လဲတောက်ပြီးတဲ့ရေတွေများပြီးတော့မမှုပဲနေကြအောင်ပဲဟဲ့တက္ကမကြီးတွေငါခေါ်နေတယ်မထူးဘူးတယောက်တည်းထူးတယ်ဟဲ့တက္ကမကြီးတွေကိုလင်းယောက်ျားရေသားတော့ကြိုင်းလားမကြိုင်းရင်မပေါင်းနဲ့ဟေးတက္ကကြီးများကျဲမထူးနိုင်ပါလားမူးနေလားဟေးတက္ကကြီးများကိုမရမူသားပြောတာကြိုက်လားမကြိုက်လဲပေါင်းကြယောက်ျားချင်းနဲ့ဖေးပေးတာသွေခါတော်ကျမ်းနာရုပ်ပေပူစင်း၍ကျင့်လျင်ချမ်းသာအိမ်မနေတဲ့စိတ်နဲ့တရားနာတဲ့စိတ်မတူတော့ဘူးပြောဓမ္မကြီးတွေခုစိတ်ဆင်းရဲလားစိတ်ချမ်းသာလားတချို့အရေးသမားမရဖြစ်ရတဲ့စိတ်မိုးချုံလိုက်ရင်အိမ်မဒီချိန်ရီမရီနိုင်ဘူးမပြုံးနိုင်ဘူးလင်ယောက်ျားကတငယ်ချင်းပေါင်းမင်းနဲ့တွေ့လို့နည်းနည်းအရေးဖို့တောင်းလိုက်ရင်မရကသူ့နဲ့ကိုပြောတဲ့တဲ့ငောင်ငယ်တော့ကကြားဘူးတဲ့သေခြင်းစိုးကြီးနေဒီညနေတောက်တာနည်းနည်းများလားလင်ယောက်ျားကိုကြိမ်ဟဲ့ဆဲဟဲ့ဖြေတဲ့ဓမ္မကြီးတွေကိုယ်တိုင်လားလက်တွေ့လားဟောလက်တွေ့ပါဗျာပွဲဖြေလိုက်တယ်မဆိုးအရင်တမမရတယ်ဖြေတဲ့ဓမ္မကြီးတွေဒီရင်တမနဲ့ပဲအိုအောင်မရဖေးပေါက်ရပါစေပြေတဲ့သူပြပါစေပြောတော့မပြတ်လည်းများကွဲကောင်ပါဟဲ့တို့ကောက်ရှုံးရတခါဟေးလင်ကောင်မပြောနဲ့မရကုန်ပါတဲ့အဲ့ချောင်ကြီးရှုံးရင်တသိန်းလုံးသွားတရားရှုံးရင်တသန်းသရာလုံးသွားညာပြီးမှတော့ဓမ္မကြီးတွေကိုလင်ယောက်ျားမကောင်းလဲပါပြောကောင်းလဲပါအရေးသမားလဲပါသေလဲဒါကြီးဘလန်တော့ကောင်းတယ်လေဒီဓမ္မကြီးတွေကသေတာပေါင်းချင်သေးတယ်ဒီစားတဲ့မှာမန်သားဆရာကျအောင်ကဆုံးမခဲ့မဲ့ဓမ္မကြီးများကိုလင်ယောက်ျားမူးလာရင်လေမကြိတ်ကြပါနဲ့မဆက်ကြပါနဲ့ကျိန်လဲကျိန်ရသေးဆက်လဲဆက်ကြသေးခွဲလဲမခွဲနိုင်ဘူးဦးဇင်းသတင်းလို့တဲ့အကြောင်းရဲ့တပည့်ကမှာခရစ်ယာန်ကျောင်း၅ကျောင်းရှိတယ်ခရစ်ယာန်တက္ကမကြီးတရားပြောပြတဲ့နားထောင်သူ့လင်ယောက်ျားကိုမရကစိတ်ဆိုးလို့ကြိတ်တာလေဆက်ဘိတ်တန်လာရှိတဲ့မွေပွေးကြီးကြိုက်ပြီးတော့ပြေးပါစေတဲ့ပြောကြဲဘယ်နှပိတ်ကဘိတ်ကကြားတဲ့တက္ကမကြီးဟဲ့နေဟာလဲကိုလင်ကြိတ်တာညလာကြည့်လားကြိတ်တဲ့မကြီးပြန်ပြောတယ်လေဆက်ဘိတ်တန်လာကြီးတဲ့မွေပွေးမရှိလို့ကြိတ်တာပါဒီတည်းမသားမကြိတ်လဲကြိတ်သေးလင်းသေးမှလဲကြောက်သေးငါပြောတာနားလည်လားနော်မသားစရာလေးကြံခဲ့ကြတော့ငါပြောလို့ဒီညာကိုသူเจ้าနဲ့ငါပြောလိုက်အောင်မယ်ဒကမကြီးများကိုလျောင်ကြမူလာရင်လေမကြိတ်ညာမှနဲ့မဆဲကြပါနဲ့တပိပိုက်လေးပခုံးပေါ်တင်ကြောက်ကြောက်လေးတိုင်ရိုးရိုးသေးသေးကာရဝတ်တဲ့နဲ့လက်အုပ်ချပြီးမေတ္တာပို့ပေးငါလင်ကျမ်းပါစေချမ်းသာပါစေဘုသူလေဘာမဘိနေတဲ့ပြောလိုက်အောင်မရန်ကုန်မြို့ရွှေပြည်သာမြို့နဲ့ကားလေးခိမ်မှာပြိဿတ်တော်များဒီပြိဿတ်ဆက်စားလာရှိမှာတော်တော်များတဲ့တရားပွဲကြီးမှာခုလို့ပေါ့ဦးတဲ့တရားတည်းလေးဟေးဒကမကြီးများဘုရားကိုနေရကြမှုလာရင်မကြိတ်ကြပါနဲ့မဆဲကြပါနဲ့မေတ္တာပို့ငါလင်ကြမှာပါစေချမ်းသာပါစေဘာရဲ့ညာရဲ့အပြည့်ပြောပြီးတော့နောက်ဆုံးမှအမတ်တမမိတ်လိုက်တယ်ဘသူနေလဲလို့မိတော့တရားမဖြေဘူးဒီလိုဘေးမှာတရားထိုင်တာတဲ့တိလိုက်ရှိအပတရားလောက်ကငါလင်
Ke Piapio Jaya Nandia Lubiole Pio Jeje Balile Jodo Pide the Rumi Pide Yewudi Twide Chegama Nandia Malojin Be Me Miba Shimyo Yugo Mountamadri Nacha Piapia Pisa Lido Nandia Ne Yewudi Nyayo Nyade to did no? Mingala Sambida Biodaba Hope I not to call it. I say my mother told Nadia, Madaji told the Kandana. Bauta Bamugada, Baku Tangana, Bosana, Dana, Adati, Yaswa Piane, Tangoro Shidumia Dogo, Swandido, Ludanago, Council Madre, Ludayu, Uzoro, Muke, Babi, the Nadia. I say my mother told me, Yaswabia, Tangago, Swan Luda, Chizan Chejeli Baluda. Daradia, she no Nadia, Lujine. The Nido Jagama, do yes, Nimea, Bedule. How do you were the Chinema, you were the Manikian? Yaswabia, Tangago, Shemiadogo, Swan Lubuya, Swan Quan, we are Wesa, Chipio, Simanalo, Kainago, you were the New so our Nenegally must say the Namaba Pizan Jeje say the Nabayela Idiamaji Loda Kaliluji Alo say the Napayela Malueta Lula Dabi men Lugo Diana Yayela Mayaw in Nebo Mamiji Daba Mabura Nale. The day of Jagama, Nadia, Sina, Nida, Swandu, Niadanga, Amaya, Nailolo, John Ludankine, Yaswa Piazidua. By name of Dojido Mudom Yaswapia, Aishima Mandato, Nida, Swandu, Nida, Swandagaji, Nadia, to the Mido Mafia, Lubiomia, Namagini, the Teji Nandi, Yazo, let the Mido Mafia, Joanna Maukutu, Pado Abiago, Maise Bidole, the Mido. Swanaga Nemido, Chandaga, Pigeon, Lolo, the video, Chasa, Dudanjima de Pia, the video go Chasa Puyague, Minia, Le, Pitanado, Bubapia, Lushana, Yasapiaga head, the Garo Nadia, Honiama Mikola Leshi, the Chasa, Lumeto, Honiama, Soundalo, Yaswabia, Quibulada, Nadia, Piolo, Yanabido, Tenyalo, Elo, Mabiobu. One swan the Gaga, Nemido, Chandaga, Pia, Mabo, Lalo, Nadia, Piolaita. Chizan Chejeli Mapiovula Bani Piorane Taradia Chandaga Pitu, Dima Duvido Pionida, Mane Muledo, Duya, Maya Pida, Yewudi, Timene, Chenama, Yewudi, Madobi, Chausa Ludabuya, Yaswabia, Shauta Kevade, Ninga Chautokamaji, Naga Chautagaji, Piovioji, Abi, Changi, the Salo, Dudajaya, no, look, Timeda, Yewudiga, Nadia Mina, Chibido. Tudu Nila Tani Yarana Avenea, maybe Nadia Mate, they did that they get the to a Yema. Tani Yarana Yane, Janke Mago, Dunetani, Kone Canada, the bomb to Lolo Malune, He, Nadia, Malune, Lude Soda Bajoma, Michibu Kone Yewudi, Tuningo Johnson, Lubo Yade, Taramashido, Tade. Pelumi Dada Rashid, Nadia Gamanabu. Idi Badanema, we are his Louis Gabi, Rudan and Kavedawa. Misa Bidara, Dini Dawan and the Yadido Buddha Bamuganda, Begutan Ganda, taking no Daga Adati. Loyem Yome, Mahasura Chide, we are Rasura Changi, Salida Bibi. So do we Gabi, Daikan Lido be Tanza Sevita and Nadia Salo, Dudan Changi Dema, Can Abian Liga. Chizan Cheja Benaga, Liga. So do Nara Ganedawa Mau Chodeji and Lego Mau Benagu. Mesa Bidara, the Nijaya de Malebes, where Lana Bido Yazan Avian, the Yande don't see man there. John the Gabi met. Those are busy a coat Hebido. Yes, one day, Nagoroshi, Miago, baby, Chow is it, Chabwell Lode, Nadia. Chonga, we are with us, Simane, Payale Bede, Tangale Bede, Ta, Chow is Chabwell name, Tuya Maya Badule, Chinema, Yewudi, now so called it. My Joji Southern, Bibi,
တို့စတိမောင်းနဲ့ပြောပါပါရေစေခွဲကရေစေချလူတန်းကြရအောင်မြတ်စွာဘုရားကိုယ်တိုင်လူမောဒနာတရားဟောမယ်သွားစို့လို့ကြောက်ရည်ချပွဲခေါ်တာကိုရေဝရီမလိုက်ဘူးကြောက်ကြည့်တဲ့သူမမြင်ချင်ဘူးလူနေတန်းလေးကုန်းလေးခန့်တာကိုသဘောမတူလို့ခေစမ်းကြဲကြဲရေဝရီလိုက်ရလားမလိုက်ရင်ကြံခဲ့ပေါ့နန္ဒီယမြတ်စွာဘုရားနဲ့တန်ခါကိုကြောင်းကြည့်ရဲ့ပေါ်မှာဆွမ်းစိတ်ကလှူဒန်းပြီးတော့တရားတရားနဲ့ပြုံအဘေနန္ဒီယပျော်လိုက်တာပြီးမှရေစချတရားနာမယ်ဆွမ်းရည်ကတ်တဲ့ဆိုပါတော့ဆွမ်းကန်နေတဲ့အချိန်မှာလေတကုတ်ရမှာဣတတေရတဲ့အရှင်မမောလာကိုရောမြတ်ကြီးကောင်းကင်ရင်ကြီးဇန်ရင်စီးပြီးတော့နတ်ပြည်ဒနာနန်လောကသို့ဒေသစာကြီးကြွကြည်တော်မူရွှေနတ်ပြည်ရောက်သွားပြီပရိသတ်တို့ဥစဉ်ကိုနှောက်တိုက်ရှာတော့ဆိုပန်ဝန်းကျင်အထင်ကြီးနေကြတဲ့အထင်မကြီးပါနဲ့ဥစဉ်ပုထုဇဉ်မှာတမဲတပုဇံတမပန်လေးရရင်ဘယ်လောက်ကောင်းမလို့တရားဝဲကြီးပြီးရင်ဒီမှာအမိုးတော့ခံနေတယ်ဟိုအောင်ဆင်းအောင်မယ်ရွှေဆိုကြောင်းပြန်ရောက်သွားပြီဟဲ့ပြောတာလေးနားလည်လားမရှိနိုင်သေးတော့ကားပေါ်မှာပဲပြောတယ်လဲနှုတ်တယ်လဲသွားတယ်ဒုက္ခမနေ့ပြန်နေပြီးတော့သဘက်ခါလဲနေပြီးတော့ပဲညညပြီးတကားပါလဲမင်းတုံးဆိုလားဟိုးမကွေးတိုင်းသွားအောင်မယ်မင်းတုံးကမကွေးတိုင်းလားပကူတိုင်းလားပါလားအေးပဒတ်တို့အန်တို့နားမှာလေအေးအဝေးကြီးပဲတိုင်းကျော်ပြီးကျော်သွားနေရတာဇာတမပန်လေးရရင်ဘယ်လောက်ကောင်းမလဲလို့ရွှေဆိုတရားဟောချိန်မှာပြည့်မော်ရောက်လာပြောကြဲကြဲမကောင်းဘူးလားကောင်းပါဗျာဒါသက်ပိတ်တွေမိချိုးတွေတော့ရှောင်အောင်မှာပေါ့ဟိုမှာတကုတ်ရှင်ဆိုတော့ပြိဿရွှေဆိုကြွားသားပြောကျင်တာကဥစဉ်အထင်မကြီးနဲ့ကိုအထင်ကြီးငါကြားလဲဆုံးမခြင်းနဲ့နော်ကိုအထင်ကြီးအထင်ကြီးကြောင့်ဒီလိုတရားကောင်းတွေနေဘယ်နှခါနာဘူးလဲလို့ကိုတွေကိုမေးကြဝါတဲ့ဥပုပ်နဲ့ဘယ်နှခါစားဘူးလဲငါပြောတာနားလဲဒီနားလဲပြီးရောခါနိုင်လည်းပဲရှင်မမောလကိုတော်မြတ်ကြီးနတ်ပြည်သာနန်လောကသို့ဒေသစာကြီးကြွနေတာပါဒီတကားတော့ထုဇံအောဘွယ်သောနတ်ဘုံမဗိမာန်ပြတ်တန်းကြီးနေတဲ့ကွာနတ်သမီးတွေခြံရံပြီးတော့နေတာကိုမြင်တော့နာသို့တိုးပြီးတော့မေးလိုက်ပုံကကတ်သေးသောဣစရကနာပရိဝုတော်ဒိဗ္ဗပါသာတော်နိဗ္ဗာန်တော်ဣစရကနာပရိဝုတော်နတ်သမီးပေါင်းခြံရံပြီးတော့နိဗ္ဗာန်တော်ဖြစ်နေပြီးတော့နေတဲ့ဖြစ်ပေါ်ပြီးတော့နေတဲ့ဣရာဟောဒီနတ်ဘုံမဗိမာန်ပြတ်တန်းကြီးဟာဘယ်သူရဲ့ပြတ်တန်းကြီးလဲလို့မေးလိုက်တော့နတ်သမီးတွေကလက်အုပ်ချပြီးတော့ပြန်လျှောက်တယ်ဗာဒီရှင်မမောလက်ကိုတော်မြတ်ကြီးဖေဟာကုသိုလ်ရှင်ကြီးကမလာသေးဘူးကိုတော့လူပြည်ဒနာလူလောကမှာကြောက်ရည်စေချပွဲလုပ်နေတဲ့ဆွမ်းတကားကြီးကြောက်တကားကြီးတရားရှင်ပါရမီရှင်ကြီးပရိဟိတစိတ်ဓာတ်ရှိတဲ့နန္ဒီရတွေဟောဒီနတ်ဘုံမဗိမာန်ပြတ်တန်းကြီးနေတဲ့ကွာနတ်သမီးတွေခြံရံပြီးတော့တပည့်တော်မတို့နတ်သမီးတွေနန္ဒီရကိုစောက်ကြိုလျက်ပါခေစမ်းကြဲကြဲနန္ဒီရကိုနတ်ပြည်ကမကြိုဘူးလားကြိုပါရဲ့ဗျာအရက်တောက်လို့လားဟုတ်ပါဘူးဗျာဘုရားပြောလို့လားဟုတ်ပါဘူးဗျာရတဲ့တော့ရှေ့ကြကိုယ့်အရာအော်ဆဲနေလို့လားဟုတ်ပါဘူးဗျာဘာလို့လို့ကြိုရလဲကုသိုလ်ကြားဆောင်လို့ဆွမ်းလူလို့ဟဲ့ပြောတာလေနားလဲဗန္ဒီရှင်မောက်ကလန်ကိုတော်မြတ်ကြီးဗျာနေပါအောင်တပည့်တော်မတို့မှာပါအောင်မယ်ဗျာတပည့်တော်မတို့မှာပါအောင်မယ်ဗျာအရှင်မြတ်လူပိဒနာလူလောကကိုပြန်ရောက်သွားမယ်ဆိုရင်ဆွမ်းတကားကျောင်းတကားကြီးပရိဟိတစိတ်တန်းရှိတဲ့လူသည်များတဲ့သရရှင်ပါရမီရှင်တထေကြီးနန္ဒီယာကိုပြောလိုက်သမ်းပါဗျာမတ္တိကဘာသနာမြေအိုးကိုပိဋိတော်ဝါခွဲ၍သူ့ဝနာဘာသနာရွှေအိုးကိုခန္ဓာတော်ဝီယာယူပြီးတကယ်တော့ဣရာဟောဒီနတ်ဘုံမဲ့ဗိမာန်ပြတ်တန်းကြီးရှိရသို့မြင်မြန်လာခဲလို့ပြောလိုက်သမ်းပါကိုတော့နန္ဒီယာလူဒီမှာတထေကြီးသိမ့်မောင်ကလေးကရာချမ်းသာပြီးတော့ဘယ်လိုပဲနေလူရဲ့စိစိတ်ဆိုတာမြေအိုးလဲနတ်ရဲ့စိစိတ်ဆိုတာရွှေအိုးတဲ့ငါပြောတာသဘောပေါက်လားမှန်ပါဗျာဘာမှမပြောဘူးရှင်မောင်မလဲကိုတော့မြန်လူပြည်တန်းလူလောကသို့ရွှေရရောက်လာမြတ်စွာဘုရားကပလင်ပေါ်မှာတရားဖို့နေရာယူနန္ဒီယာရှိမရည်တဲ့ခွဲကြိုက်ထိုင်မြောင်သောသောတန်ခါပရိသတ်လူပရိသတ်ကျောင်းလူမောဒနာတရားနာကြားဖို့ရတဲ့စုံနေတဲ့အချိန်မှာအရှင်မောက္ကလမြတ်စွာဘုရားနာသို့ဝင်လာပြီးတော့လက်ဥချီလျှောက်တယ်ဗန္ဒီဘုဒ္ဓကြီးတော်မူသောမြတ်စွာဘုရားငါပါဠိမရောတော်မြတ်မှာလိုပဲပြောမှတရားရှိမှာဆိုလို့နော်လူပြည်ကနာလူလောကမှာ
ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တို့ဟာမသိသေးပဲနဲ့နတ်ပြည်နာနဲ့လောကကနေပြီးတော့နတ်ဘုံမဲ့ပိမဲ့ပြတ်သားကြီးနေတဲ့ကွာနတ်သမီးတွေချမ်းရမ်းပြီးတော့စောင့်ကြိုလျက်ပါစောင့်ကြိုနေတဲ့ဆိုတာဖြစ်နိုင်ပါမလားမြတ်စွာဘုရားဘာကြောင့်ပရိသတ်ဆုံးနေဆိုတာမေ့ရတယ်ဆိုရင်နန္တိရတဲ့ဟိုမှာနတ်ဘုံမဲ့ပိမဲ့ပြတ်သားကြီးနေတဲ့ကွာနတ်သမီးတွေချမ်းရမ်းပြီးတော့စောင့်ကြိုနေတယ်စောင့်ကြိုလျက်ပါလို့ပြောရင်ပုရုဇဉ်တွေကမယုံဘူးကွယ်ဒုဘုရားရဲ့ရှင်နှုတ်တော်ကအေးဟုတ်တယ်ဆိုတဲ့ဒီဖြေတစ်ခုကိုလို့မေ့လိုက်တော့ဘုရားကတတ်မိန်မြုတာဉာဏ်တော်ရှိတယ်အလုတ်တော်ကိုကုန်ပြီးတယ်ပြီးလျက်နဲ့မြတ်စွာဘုရားကဟဲ့ရှင်သားမောက်ဘာလို့လဲမောက်ဘူးလေအရှင်မမောက်ကလည်းဟဲ့ရှင်သားမောက်ကလည်းလေဟောဒီသရရှင်ပါရမီရှင်ဆွမ်းတကာကြောင်းတကာပရိဒစိတ်တန်းရှိတဲ့တထေကြီးနန္တိယတွေနတ်ပြည်နာနန္လောကမှာနတ်ဘုံမဗိမာန်ပြတ်တန်ကြီးနေတဲ့ကွာနတ်သမီးတွေချမ်းရမ်းပြီးတော့စောင့်ကြိုလေးပါစောင့်ကြိုနေတာကိုသင်ရှင်သားကိုယ်တိုင်ခုနတ်ပြည်ကလာပြီးတော့မြင်လာပြီးတော့ငါဘုရားကိုလာပြီးတော့မေ့ရကောင်းသလားလို့ဘုရားရဲ့ရှင်နှုတ်တော်ကမိတ်ခေါ်တော်လဲခြွေလိုက်တော့လူတွေအလုံးလက်ကိုချီးပြီးတော့ဘုရားစီဆက်ရောက်နေတယ်။အော်ကုသိုလ်ကောင်းမှုများပြုလုပ်ဖို့ကောင်းလာပါပြီဆိုတကားနန္ဒီရမသေးသေးပဲနဲ့နတ်ပြည်ကဂျိုနေတယ်ဘယ်မှာမြဆွမ်းသင်္ကန်းကြောက်စီပစ္စည်း၄ပါးလိုအပ်နေပါလေလူကျင်လိုက်တာဘယ်မှာများဖယားပူဇော်ပွဲဘယ်မှာသရုပ်တီသာကျွေးပွဲဘယ်မှာအာသရိယပူဇော်ပွဲဒီဘယ်နေရာမှာသိကြီးပူဇော်ပွဲဒီဘယ်နေရာမှာမိဘခြေဆုဆံပွဲဒီလုပ်နေကြပါလေတို့လူကျင်လိုက်တာဆိုတဲ့သရတရားတစ်ဖွာဖွာပြပြီးတော့ကြီးညိုတဲ့အချိန်မှာဖယားကပါဠိကာထာအဲ့ဒါမှနှစ်ပိုက်ဟောတယ်ပြောကြဲကြဲလေးပဲနှစ်ပိုက်ဘုရားပူဇာသစ္စာဆိုပြီးတော့ပါဠိတော်ရောပြီးတော့ဥစဉ်ဟောမယ်တာလူကြဲကြဲခေါ်ဖို့အာယုပြုစီလံဘွားသိပုရိသံဒုရတော်သောတိမဂတံညာတိမိတ်တာသူဟေသာသာဘိနတတိအဂတံတထေဝကတပုံညာပိအာသမလောကပရဂတံပုံညာနိပဋိက္ခဏတိပိယညာတိဝါအာဂတံဣမဂတာဣဂတာကိုပါကွာဘုရားရှိခိုးတော်မြတ်ကြီးသည်ဝေါစာကရုဏာရှေတမေတ္တာအပြေကောင်းစွာမဲ့သွေခေါ်ကြတော်ဟောမူခဲ့ပါပေတည်းဘိက္ခုေခြေမရတော်ဝန်တော်မကတရားနာခြင်းစိတ်ကောင်းဝိညာဉ်ကောင်းသောဩသူတော်စဉ်ပရိသတ်အပေါင်းတို့စိတ်နဲ့ပွားသိမိဘညာတကရွှေရင်ကြအပြည့်ဒုရတော်ခီးဝေကမြို့ကျွရမှာတော်ထိန်နဲ့ခွဲခွာခြင်းရှိတဲ့ပုရိသတ်ချမ်းသာနာအပြည့်ပြန်လဲရောက်ရှိလာတဲ့ပုဂ္ဂိုလ်ကိုညာတိဇာမိဘေပါပေနှုတ်တပေမှာတောဆိုင်ကြသောရှင်မျိုးတို့သည်လာကမိတ်ပြာသာသွားတူလာတို့သူများရွှင်ပြောမိတ်ဆွေတငယ်ချင်းပေါင်းတင်တို့သည်လာကသူဟေဇာဇာတို့တို့ကြည်နူးခြင်းငယ်ကျွမ်းဝင်ခြင်းရှိကြသောပုဂ္ဂိုလ်တို့သည်လာကအဘိနယဒန္တိယတာဝမတ္တတာအပြည့်ကြိုးဆိုပြီးတော့မှနှုတ်ဆက်ကြတယ်လို့တထေဝငါယခုပြောခဲ့တဲ့သာတေသမီးတွေပြန်လာတဲ့ချိန်ကမှမိသေးပါတိရှိသူမျိုးတွေကစောင့်ကြကြတယ်လို့ကတ္တပုံညောပြုအပ်ပြီးတဲ့ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တို့ကလည်းပဲမနုဿလောကေလူပိတကနေထိတန်နိုင်ယေဝမသေးသေးပဲနဲ့ပုံညာနံနဲ့စေတနာမြိုက်တတ်တာလိုက်ရကိုယ်တိုင်ပြုလို့ကုသိုလ်ကောင်းမှုရိတ်ခါဒုတ်တို့ကနေပြီးတော့ဒေဝတာနတ်ပြည်တနာနဲ့လောကကနေပြီးတော့နတ်ဘုံမပိနဲ့တန်တန်ကြီးနေတဲ့ကွာနတ်သမီးတွေချမ်းရမ်းပြီးတော့အာဂနတိလာကြပြီဟုအောမီတတ္တမဆသောအဖြစ်ကောင်းစွာမဲ့သွေးဆောင်ကြို၍နေကြလေကုန်တည်းလူရင်းပြောမယ်ဒီရွာဘာကျေးရွာလဲထုံဆိုကြီးကျေးရွာကနေပြီးတော့ရန်ကုန်မြို့ပဲဖြစ်ဖြစ်နေပြီးတော့မြို့ပဲဖြစ်ဖြစ်ဒီမျိုးပဲဖြစ်ဖြစ်နဲ့သွားပြီးတော့ပညာသင်စီးပွားသောပွားရှာတဲ့သားတွေသမီးတွေမရှိဘူးလားရှိပါတယ်သားတွေသမီးတွေပြန်လာတဲ့ချိန်ကမှမိတွေဘာတွေရွှေတွေမြို့တွေကစောက်ချိုကြတယ်လို့ဦးသိန်းကျွမ်းလာတော့ကောပကတိနဲ့ကျေးရွာအုပ်ချုပ်ရေးမှုတို့ဖွဲ့တဲ့ပရိဒါဖွဲ့တဲ့စေတနာပပအပြည့်ကြိုဆိုကြတယ်လို့ကုသိုလ်ကောင်းမှုရှိတဲ့ပုဂ္ဂိုလ်တို့ကိုလည်းပဲနတ်ပြည်တနာနတ်လောကကနေပြီးတော့နတ်ဘုံမပိမပြတ်တကြီးတဲ့လောကနတ်သမီးတွေချမ်းရပြီးတော့စောက်ချိုလေးပါလို့တရားလဲဆုံးရောသောတာပန်သံဃာရကအနာဂယန္တာတွေဖြစ်ကြတယ်ခြေစမ်းကြဲကြဲမဖြစ်ဘူးလားဖြစ်ပါပါဘုရားဆိုအလူဒါနပြုလောကနတ်မဆောင်ကြုံမည်ကြဲကြဲဆိုအလူဒါနပြုလောကနတ်မဆောင်ကြုံမည်ခြေစမ်းကြဲကြဲနန္တိယကိုနတ်ပြည်ကနေမကြိုဘူးလားကြိုပါရဲ့ဗျာအေးနန္တိယပြောလို့
တရားလဲဆုံးသွားရောငါကိုနတ်ပြည်ကစောက်ကြနေပါဘောလားနတ်ပြည်ကနေကျူနေပါဘောလားလို့ပြီးလဲပြီးရောအလကားမနေဖို့စတဲ့တဖို့တိုးပြီးတော့ရုပ်ချေချေရေကန်းကန်းကုသိုလ်ကောင်းမှုစတဲ့တဖို့တိုးပြီးတော့နန္ဒီယာလောက်တယ်မကြမီတော့တွဲလေးမှာနန္ဒီယာလူပြည်ကနေသေးနတ်ပြည်မှာဘွားကြတဲ့ပဋိဒန္တိသွားနေခမင်းမြန်ပေါ့နန္ဒီယာပဲရောက်ပါနတ်ပြည်ရောက်ပါပြီနန္ဒီယာပြေသွားတော့သူ့အိမ်မှာသူမယားပြောလာကွယ်ဘယ်သူလဲဟုတ်ပြီနန္ဒီယာနဲ့ယေဝတိဇန်လန်းကိုမိမိတို့ရဲ့အသက်တဲ့နှလုံးထဲမှာမတ်တက်ပြင်ဒီညာကြံခဲ့မယ်ယေဝတိတဲ့သူ့အိမ်မှာသူ့လင်းမရှိတော့သူသဘောအိမ်ရှိမှထိုးထားတဲ့မန္တတွေလည်းအကုန်ဖြိုးနေတိုင်းနေတဲ့စွမ်းချစ်ပြုတ်လူတန်းနေတဲ့စွမ်းအုပ်ကိုလည်းပဲယေဝတိရိုက်ခွဲလို့ကုန်ပြီဒါရမရှိတဲ့ပုဂ္ဂိုလ်ရဲ့ယေဝတိရဲ့လောက်ရဲ့တန်ခါတော်ရှင်သူများတွေနေတိုင်းလိုစွမ်းကမ်းကြွားလာတော့ယေဝတိတိုက်ပေါ်ကနေဆဲတယ်ဦးစင်နဲ့ဆဲပြမယ်ဟဲ့ဥပရိယကရုတွေသပိတ်လဲဆွဲမျက်နှာမွဲနေအိစင်လဲလက်စွမ်းကမ်းပြီးတော့တောင်းစားနေတဲ့ကရုတွေယေဝတိအရှင်များတို့ရဲ့တကားကြီးနန္ဒီယသေးပြီနဲ့ဆွမ်းလို့ချင်းရင်သေးချိုက်ကိုလိုက်သွားကြဦးစင်ညာတိုင်းနော်အသွားပြန်တယ်လေတရားဟောတာပင်မလို့လို့ဒီညတရားလည်းနည်းနည်းရှိသွားမယ်ညနေသွားတော့ပြန်မကြွတော့ဘူးဒီမှာကျိမ့်မယ်အာယုံဆုံးဘယ်မှာကတ်မလဲဟောအေးတရားဝတော်မှာမေးတယ်အာယုံဆုံးဘယ်မှာကတ်မလဲဆိုသိချိုင်းမှာကတ်မယ်ဗျာဒီမဲ့အရှင်မြတ်တို့ကလူလိုပြောရင်လူလေပဲဖုတ်ကြီးဆိုတော့ဗာလဲဖုတ်ကြီးလေပေါ့ဖုတ်လေမလုံးနဲ့ဖုတ်ကြီးလေတတိတော်မရဲ့လေယောက်ျားရှီတော့ကအဲ့ဒီမှာမန္တတို့နေတိုင်းဆွမ်းလူနေတာနေတိုင်းဆွမ်းအာရပါရဖုတ်ပေနေရတာအမရနိုင်လို့အရှင်မြတ်တို့အတိတ်အာဓမကြောင်းကြီးလူခံတယ်မဟုတ်ဘူးလားပြောတယ်နန္ဒီယသုဒ္ဓရာနဲ့သူမြတ်စွာဘုရားကိုရှောက်ပြီးတော့ကြောက်ဆောင်လူတန်းတာယေဝတိထင်တာကတန်ဃာတွေကဘယ်လိုပြောမလဲချောကမောကနဲ့လူပေါင်းပြီးတော့ဘယ်လိုအတက်အတော်အလူခံနဲ့တင်းနေအလူခံနဲ့ဆိုပြိဿလူယူလို့မရဘူးပြောတိုင်းလည်းမလူဘူးလေသုဒ္ဓရာနဲ့သူလှူမရတဲ့ဟဲ့ပြောတာလေးနားလည်လားဦးစင်စာနေပြီနေပြောတဲ့ဣတိပါဒနာမြည်ရှိတဲ့ဥယျာဉ်တော်မှာနန္ဒီယနဲ့အကြောင်းအထင်ရှားရှိသေးတယ်အကြောင်းကြီးတော့မရှိတော့ဘူးအုပ်ယုတွေအထင်ရှားနော်ဦးစင်ဗုဒ္ဓဂယာဘုရားဘူးရောက်တော့နန္ဒီယကျောင်းတော်ရဲ့နေရာမှာတော်ကြကပါဠိကာရနှစ်ပိုက်ရောပြီးတော့ဘုရားဟောတဲ့တရားကိုပူဇော်ပြီးတော့တရားဟောခဲ့ရတယ်လိုက်တဲ့ပုဂ္ဂိုလ်တွေသာဓုခေါ်ပေါ့ဟဲ့ပြောတာလေနားလည်လားအေးဒီမဲ့အရှင်မြတ်တို့ကိုတပည့်တော်မှာနောက်ဆုံးစကားတစ်ခေါ်ပြောမယ်ဘုရားလဲတပည့်တော်မှာလင်းလည်းမရှိတော့ဘူးနန္ဒီယလည်းမရှိတော့ဘူးသေပြီတပည့်တော်မှာလည်းမလူနိုင်ဘူးဒီနေ့ကသာရှင်မြတ်တို့တပည့်တော်မှာရဲ့အိရိတ်တော်လာမနေနဲ့သွားထွေးသွားကြလို့တန်ဃာတော်ရှိသူများကိုယေဝရီနှင်ထုတ်မောင်းထုတ်တယ်တန်ဃာတော်ရှိသူများတွေဘာတစ်ခုမှပြန်မပြောဘူးငါကြည်ညိုလိုက်တဲ့အထူးကြတဲ့ကုံပဲခန္တီပါရမီပြောကြဲဘာပါရမီခန္တီပါရမီပါဗျာဦးဇင်းဒီတရားစာဟောဖို့ပါဏမသုတ်စာကြည့်တော့မုတ်ဆုမဒီညင်းဆုမမလူကျင်နဲ့အေးစိနေလိုက်စိတ်တဲ့ဒီလိုကိုပြသွားတာနည်းနည်းများတာပေါ့ကွယ်ဟဲ့ပြောကြမများဘူးလားများပါတယ်ဗျာတန်ခါကိုပဇံကပြောတော့ဝစီကံလေကျုပ်တို့ပြောတော့ကာယကံစိတ်ပါတော့မနောကံကံတော့ပါလို့ပြင်မတဲ့ယေဝတိမိုင်းမတန်ခါပြင်မတယ်ဆိုတော့တန်ခါရဲ့နှလုံးသားတိုင်းမှာတရားဆိုတာရှိတယ်ဘုရားသားတော်တန်ခါတော်တရားဟောမဟောမေတ္တာဖို့တယ်ဘုရားဝတ်တယ်ဘုရားဂုဏ်တော်ပွားတယ်စာကြည့်တယ်ဆိုတာတန်ခါရဲ့နှလုံးသားတိုင်းမှာတရားရှိတယ်ဆိုတော့ပြောချက်တရားကိုလည်းသူတွေ့ဝိုင်သောနည်းနဲ့ပြင်မရမရဘူးလားတန်ခါတဲ့ရဲ့နှလုံးသားထဲမှာကိတ်တဲ့တရားကိုယ်ပိုင်တရားလားဘုရားဟောတဲ့တရားလားဒီတဲ့ကိုယ်ဦးစင်ဟောနေတာကိုယ်ပိုင်တရားမဟုတ်ဘုရားဟောတဲ့တရားပါဠိတော်နဲ့စာနဲ့ပြင်နေဟောရတယ်ဒီလိုတရားဝကြီးတစ်ပွဲဖြစ်မြောက်လို့ရင်အမတန်အကျိုးကြီးသလိုတရားပွဲတစ်ပွဲကိုတားရင်လည်းဓမ္မတတဲ့လေဓမ္မအန္တရာယ်ဇံမေဖို့ရဲ့အန္တရာယ်တားတဲ့သေရတရားတော်ဘုရားထူပြမြန်မရတော့အရင်ပြည့်ကြည့်တယ်ငါတရားကိုပြောတယ်နော်မတရားကိုပြောတာမဟုတ်ဘူးမတရားပွဲကိုပြောတာမဟုတ်တရားပွဲကိုပြောတာထားလိုက်တော့80သွားကြပါစို့ကဲတန်ခါကိုပြင်မသလိုတရားကိုလည်းပြင်မရဲ့တရားကိုပြင်မတယ်ဆိုတော့ပြောချက်ဘုရားကိုလည်းပြင်မရမရဘူးလားရပါတယ်ဘုရားတရားတန်ခါယတနာသုံးပါးလုံးကို
Kaya usiga monogam pi mani de yuri maima, they lo my de pogo, lubidana, lulokama, talo, mateto, oh, so be the what do me then namenji. Mayeda Neago call, Buluya San Pansin kind there, Yuri Maimaji, Hodi, Yabe Lemago, Bluji daga, Pepe Lemago, Bluji daga. Kanyabi, Swajabi, Abu, the Lamia, the Yuri Maimajigo, Nebio, Koma, Medela, Yebio, Koma, Medela, Nebi, Koma, the Nebi Koma, the year like this. La like, hello, you will tell like this when they got Edama. A bigaba, Payagaba, the Jagaba, Gobakajigaba, Neighbor, Sojigaba, Ojo, Yimu, Kuba, oh, look, you would eat your like that. Hey, don't only Nala Nadia, she had the Sunday Babiado, Cholon Lalo, Nadia, Nadago, Yuri, Millennial, Maundo, Nadia, Yenamado, Yaguchi, Naba, Buluji, Naga, Kaini, Yabi, Sweater, Chama, Jalai, Da Kuba, oh, Keba, Olo, you would eat your Yonya, you would eat your Nago, Nadia, Maja. You would eat Nadia, and Nadia, you would go, Mammy, Mata. Dudo, Congo, Nakao Made. Yonya Sophia, the Tausa, you paid the Kojabo. Yonya Sophia, the Bogori, Durogan, the Mammy Bugwe. Durogan, the Mammy Bugwe. Mabura, not the Lamb. The last year that in Namia says, you Jasha, Dulu de Matala, late the day she did Nadia, she that is Yuda. Dinya, to the Abajima, Bedu, the another lamb, another land. They are on Namaya, Bedu the Mabuda, to the lamb and to the land. Mama Dibu, the Jana, may a Codini there. Don't did not let Maya, Kalenda, Yellow, she did the Yamana, Duli, Ajago, no, that's out of the Puya Gade, Luya Gade. What did they do at the Kancho Bumulu, Maade, the Yavade, Gordon, the Yamana, Duli, Yamago, Maya, the Mabuda, don't be like it. Ludo Luba, the town, then Louis the town, Yetabu, a Tema, a video, but do Diana, neither led to the Mamadibu, the Jan, may a go be there. My brother, Nalela. Abu Loda, not the other, but do Mamadibu, Poda, Lumia, go down there, I see you the video, a down there, chairs down there, Nez on there, views on there, Nez down there, you are down there, Dies on there, Capas down there, Tatana, Namaji, Liba, I need to say, the Jan Namazima, put it there, all of you see, Uzi and see, TB Jaji. But that way, yes, out your me. Udo can Taramwe, yes, out your me. Go to Komejiva, Nema, Kudo Gandhi, Balam Yabile, Balam Nether, Kogo, the Somba, Taradiale Nema, Balashi Bile, Taradia de Balam Weatherle, Taradia de Balam Yadle, Kogo, the Somba, eh, Jonali Nalela. Nadia, Yuri Lubidana, Lulogama, Lemea, Adudu. The children there, Lenlu Maya, the Mayalu and Leya, Masaimu, Nadia Gudo, Yuri, Saimala, Sida Judges, Hayela, Koloma, Ko, so yo Janla, Komadaba. Atazaya, Bema Mashi, Adiwima Kodia, Koba. Yo, a belibado, Audu Jamaba, Koko Dwe, Kome Leva, Sala, Yanla, Ninga Beha, Dana Amu Abuyeda, Mekayi, Abichi de Jabazo. That's one Damia, Tadanado Gine, Chodoma, Ado Chalo Yada, Yama, Dojade, Swimming and Jose Bisi Liba, Piade Jaza, Parmi Dude, Flu Video Nebaya, Chusan Jabazo, Tile Dindoma, Lule News over the Piola Jobade, Hole Hobade, Sole Soma Bade, Jaja Yela, Amanede, Jaja Yela, Maman Namaya, Wabam Yalo. Udo she the Bogudi, Tida Mona, Boa Piande, Nadia Lubi Luboani, Nabi, Yamabi, maybe that he boats in Sabido, Quamesoro. Well, I'll count the Kudu Lelo. Now Kudu to the Malochin Lelo, Lochin Le, Piale, Manajilena, Najilena, the Mabuza, Lumama, Hobukwe. Ivagane, now one Lubia, Dilo Siamagan, Tribu, Dilo Diabu, Diamia, Nayabu, Gizan, Lueva Mala. For years, Yado, Yuja. Yado? My brother Nalela. Nalele Bio.
Yewari, Nayade Joda, the movie that you might pull line your life. Two the out there, Mabunga, Dunga, the Apollo, Yajibe. Jambola, the Jagama, Yewari, Todo, the Udan Judan, Mayet, because a gaba. Todo, now we got you for on the break that. No, they are not out. Bahana no idogana wa yonelanda na manu down. Bodo, the Nigeria go to Ungayeda Bado, Mangayajan, the Chi of the Nigerian. Yuri, hang about another la. Bahana no idogana wa yonelanda na manu down. What in you, the Landa Bano, Kahami Pudraba. Bodo, the Nigeria go to Ungayeda Bado. Bahano, I you with me don't have the Ido. Honey, Nanawaga Yema. Kanawa lom yogadi piwe manuda yone lupa lusa lukana gogo landana yukuja kama lupi mapiabido lupi mesoye wadi nyu la tudo gaudo hode diago gauzwa abienga na yuje madote yuri ngaye jama dia na jinde lupi dana lulo gadoga chawize chabwe ma phaya honai hode diago dia na bo nandiya khodoga do yuri malaiku Bozo Gigi Yoga, Ludama, Lugi Dungadi, Lugo, Mayabu, Mayabu, Mayajama, Yuri Diana, Chine, Pisa, Yabila. So, Mayamajagima, Tayagoda, Chutin Nataba, Mayaja Lima, Najinga, Mocha Mayaba. Dila Lure Saja, the Guruman Lisa Dila Logo, the Nama Dila go leve, Niao Abianga Saudi Jemado. Now we got a Yuri now that Yavido, Tandi to do jet the Nidua Bido, eh, Yadunga do ye, Dinga ye Oji Pulaida, Laida, Toga Bilaida, Mabe Malaida. Lubida na Luloga Machaja Mahoba, let the canale, Malubian Meso, Yangama Dila go leve, Niao Mate. Tu nhà tên lên mà ta đâu tu nhà ốc giả là ngà một cô đó một tu lên mà ngà mà yang mà đi tháo bia chú lo đấy kiếm được ngà mà lâu đó lẹ mua ta lên mà biểu đó bộ ai vậy thôi lẹ lâu mà tao đó rồi yêu đi nghe yêu đấy gặp biểu này đấy nghe đâu bây giờ thì lo biểu chuyện là mà biểu chuyện mà biểu này bộ ngà ba thì là để lo chú gia bộ Yuri, who my Johnny down, I am a jagema, Naba di Lada, low on sound Hiba. Mayaja Lima, Tenjinga, Mocha Mayaba. My brother Nale. Bao Yamia Sogo, Gudela, Gudu Gamu, Yago Kahami, Kauzwa, Abianga, Bulo Jema, Dode, Yuri, Yaja Male, Simi the Dabuzo, where my leve. The time I'll be met, see me dying, they allow Tony Bido, Labuzo Jinde. To do this, I trade at Temalebe, Dunya below Lucia Bobo, Jaga, Nevido, do, County Boundary, the dinner, La Pabido, Yewudi Lucine. After the Abuzo, where my leve, see Adamadigo Buzo, Temalebe, Pasoli, Egili, Yewudi, Lucine. No, they shall not the away Jimalebe, the Mabuza, Mati Bido, Yewudi Lucine. Yadila. But they came a good oda, sounds to Abuyama. Nayama came good oda, sounds to Abuyama. Nayaja Lema, Uchinga, Mocha Mayaba. Abudukan, Nayakan, Nadumokonga with my Chejeda for life. Idi Ido, Yewudi Nama, Yewudi Midan, Yamajidi, Kahami, Kanswa Medwe, Juyi, Nauta, Yani, Lido, the day. So now da, my now da, now mama piercing, now ma piercing, a bear queen, mammy yama. Nobody that do chain me video, no? Dimia did that deceive I in it, I check Gavido, Manija Bane. Now da, my now da, now mama piercing. Now Tasu than now Matade. The Chojama Yekano Piana Bukona Maabu. The Yata Nine and Naida Maade Buang Matanare. Have you not in Nalena? Ubo
ကိုစားဖို့ခေါ်လဲမအားဘူးလေဖယားဝေယဝေဇာတရားဝေယဝေဇာကုသိုလ်ကောင်းမှုလုပ်သေးမအားဘူးဆင်ခြင်ပေးပြီးတော့တာကျွေးမှုမရကျွေးမှုသာရှေ့တန်းတင်နေတဲ့တက္ကကြီးတွေကာမဘုံသာစုံလေနွားတို့နဲ့ဟောနည်းနည်းတော့ရှော့ထားမယ်မရင်သီးသီးလုံးကတော်တော်အားလုံးနာတယ်ပြောလို့လည်းပြီးပြီငါပြောတာနားလေလားဒီနားလေလည်းပြီးရောပေါ့မသိမပြောသေးဘူးနောက်တစ်ခါမှတွေ့မယ်မရကျွေးမှုသားကျွေးမှုလက်ရှေ့တန်းတင်နေတဲ့တက္ကကြီးတွေငါသနာလိုက်တာကုသိုလ်ရေးမှာမအားဘူးဖြည့်စမ်းကြဲအားရလားအားပါဗျာဒီချိန်မှအားမယ်အားချင်ပြီလားအားချင်သေလိုက်ကြပြောလိုက်လေဒီအိမ်မှာငါမရှိမဖြစ်ဘူးလက်မဟုတ်ဘူးနော်ငါမရှိနေမဖြစ်နေမရှိငါမဖြစ်ဆိုတာမဟုတ်ဘူးမယုံရင်သေကြည့်ဒီတကကြီးသူ့အိမ်မှာသူမရှိမဖြစ်ဘူးလို့ပြောတဲ့နိဗ္ဗာန်ဆိုကောပကကြီးသူသေသွားကြည့်ကြံတဲ့မိသားစုတွေမဖြစ်ဘူးလားနေမရှိလဲငါဖြစ်တယ်ငါမရှိလဲနေဖြစ်ပါတယ်ကုသိုလ်ရေးမှာမအားဘူးလို့ဆင်ခြင်မပေးနဲ့မာယာလက်ငါပြောတာနားလည်လားမလဲလားဒီကနေ့မှလေကူကြပါဦးကြင်ကြပါအောင်ကိုနေကြီးတွေလာဆွဲနေပြီးငရဲသားတွေလာဆွဲပြီးကူကြပါအောင်အသက်ထွယ်ဖို့ရဝိုက်ပြီးတော့တုတ်ထားရတယ်ဦးသေးတို့ဘိမလေဘုန်းကြီးတစ်ပါးအလိုက်မသိဘူးအရှင်ဘုရားလက်ဒီတို့ဖေအသက်တန်ဖြစ်နေပြီဟိုမှာဒီကနေ့အာယုကောင်းလေးရအောင်သင်္ကန်းကပ်ဖို့ကြွားပါဘုရားကြွားပါဘုရားဘုန်းကြီးလည်းအိုကြီးအိုမဆိုတော့လှုပ်စီလှုပ်စီမြင့်မြတ်ကြွားဆိုဘုန်းကြီးပြလိုက်သွားတာကိုလည်းကြာရလူမမာသင်္ကန်းလည်းအဝိရသမွေပါဘူးဘုန်းကြီးကျောင်းကဝတ္ထုကပ်ပြီးယူလာတဲ့ဟာပြန်ကဟာသင်္ကန်းလေအဖေထဆရာတော်ကြွားလာပြီသင်္ကန်းလေးကန့်ခံပါလားအဖေရဲ့ပဲမှာဝိုက်ကူကလည်းနေဖုန်းကြကန့်ခံမြစ်စီစုံမပြီးပြရရောတဲ့သမဏစေခွန်လေးသူယတန်လူဘဝတော်ဘာယညာရဲ့အပြည့်ဖုန်းကြီးရတမတိအာယုချပြီးတော့ပြရရောပြကြီးတဲ့သုံးတာမချုံလူမမသေးရောပြလက်ပြီးတော့ဘုန်းကြီးကျက်အဆက်ခံတဲ့သိချင်းစုဘုန်းကြီးပြိတ်လာရောလို့တို့ဖေသေးရတာပါဟဲ့ငါတို့တော့နားလေလားငါလကားပြောနေတာမဟုတ်ဘူးပြီးတော့ရေဝတီတိုးတိုးသက်သက်လေးဥဒန်းကျူးပြီးတော့ဇောက်တို့ကြောပြငရုတ်ထဲမှာမြုပ်သွားပြန်ပါပြီမြုပ်သွားတယ်ဆိုမပေါ်တော့အတန်ညာတော့ပြန်ပေါ်လာတဲ့ချိန်ကမှဒုတိယတကာထားစာတုံးတသိပိစတသိယာစပိကံသအတ္တမိပါတိဟာရိယပိကိစ္စအထေကသုသမာဟိတံဟဲ့ပြောတာလေနားလဲလားအေးဘောတော့တငယ်ချင်းမြောက်ဟုတ်သောအိုငရက်သူငရက်သာပေါင်းတော့တာသောဟယေဝတိမိသောငါသည်ဤတော်ဟောဒီတဏ္ဍဝကငရက်မှလောမြောက်ကတိပြည့်၍မာနုတံရောနေလူကွာလူဇံလူခန္ဓာကိုလန္တနာယုကုတေကမှာလူပြည်မှာပြန်ပြီးတော့လူပြည့်မယ်ဆိုရင်ဒုက္ခေလူသောလူလာအပြင်ခေခဲလာသွားသောချောညုံအိယာရေဘဲတို့၌သေကမနာနိစာလက်လဲပြင်းခြင်းတဲ့တရားလဲခင်းခြင်းတဲ့ဘွေလဲဖို့ခြင်းတဲ့ရေဝတီငရဲကြမှာလမ်းပြင်းခြင်းတဲ့တရားခင်းခြင်းတဲ့ဘွေဖို့ခြင်းတဲ့ဖြည့်စမ်းကြဲကြဲရသေးလားအာရမဏိစာရောပိတံဒုက္ခေသေကမနာနိစာဘာမေဇံဥဒ္ဒဘာနေစာဝိပါတနေနာစေတတာမိမိတို့အိရှိလန်းလေးဟာမြေသားလန်းလေးတွေပါကိုယ်ရှိမှကြိုက်တွေလေးတွေဖြစ်နေရင်ညနေမိုးချုပ်ကနေမြေကြီးလေးတွေညီအောင်ဖို့လိုက်ရင်မိုးချုပ်ပြစ်မလားစုပ်ဖမ်းမလားရေမျိုးမလားဒါပေမဲ့လောက်ကြရဲ့လားရေဝရီလက်ငရဲချမ်းမှဒီလိုလန်းနေတဲ့သူလာပြင်ပေးခြင်းနဲ့အကျိုးပြလေးဖုန်ကြီးကောင်းတော့ရင်အိုးတော့လက်စီရလို့ပဲအသက်ကြွကြတော့မှလက်ပိုက်ပြီးကြီးနေတယ်လက်အုပ်ချီရမှလည်းမသိဘူးကိုယ်အိတ်ချင်းလန်းနေတော့ကိုပြင်ဖို့မြေသားလန်းနေဘလောက်ကုသိုလ်ရောက်မလဲလို့မလုပ်ချင်ဘူးနော်ဦးဇင်ညာတိုင်းနဲ့လည်းတရားဟောတာအတန်ဝင်ချောင်းစိုးကိုဘူးနေမကောင်းတစ်ခါမှမဖြစ်ဘူးပလင်ပေါ်မှာဒီလိုပဲတညာကို2 နာရီနောက်တိုက်တာလဲဆို3 နာရီကြာတယ်ဝိသနဲ့ခန္ဓာကိုယ်ကြီးဘယ်သူမှဖန်ဆင်းပေးတာမဟုတ်ဘူးအမျက်နေညာကုသိုလ်ရသာဝရတရားကုသိုလ်ဗုဒ္ဓဘာသာနဲ့ခရစ်ယာန်ဘာသာပူပေါင်းပြီးတော့ဓမ္မတုဒ္ဒမေတ္တာပေါင်းမှုတရားကြီး3,000 ကျော်လောက်ကုန်ပြီးတော့ဥစဉ်ဥချာဆောက်တော့ပြီးသွားပြီနိုင်ငံတော်ကိုငွေတပြားမှမပါဘူးမြို့နယ်အုပ်ချုပ်ရေးမှုတရားပဏိယရနေပြီးတော့တရားပြီးတဲ့ချိန်ဒီတစ်ခါမှလာမကြည့်ဘူးတရားဖို့ပွဲကြောင့်မှမြင့်မအမေးကြပြီးလာစားတာ
ပြောတော့မပြောချင်ဘူးဟာပြောတာလေးနားလည်လားအေးတရားကုသိုလ်ပြီးတော့လမ်းပြတဲ့ကုသိုလ်တွေအများကြီးရှိတယ်ဘုရားတဲ့ကျောင်းဆောင်ညာလိုက်ဓမ္မပူဇာရတဲ့ဒီချက်ဒီပံမအပ်ဘူးစီးပွားရေးမလုပ်ဘူးကိုကျိုးမသုံးဘူးတကားတွေလူတဲ့ဓမ္မပူဇာကိုဣဒံမေပုံညာနိဗ္ဗာန်တာပစ္စယောတို့နိဗ္ဗာန်ရည်မှန်းပြီးတော့ဒီပြည်တော်လူတန်းပါတယ်အရှင်ဘုရားရဲ့မေတ္တာအေးဓာတ်ဖြင့်အစစ်အမှန်ချီးမြှောက်ပါဗျာသစ္စာဆိုချီးမြှောက်တယ်မမှန်ရင်ဒီဘုန်းကြီးပါဇက်ကောင်းတဲ့တလုံးတော့ညနေကြလည်းမစားရမိတ်မှလည်းမရသေလည်းပဲကြဟာမလုံးနဲ့အမှန်လုံးကြပြောတာလေးနားလည်လားနေရာလေးဆုံးသွားတယ်ပြောကြပြီးတိကျမှန်ကန်နိဗ္ဗာန်နဲ့မတိကျမှန်ကန်အပယ်ထံလေးတပွားစံနဲ့တန်တရာခံရတဲ့ပြမျိုးဘာလို့မဲ့တော့ကြရင်သေရမယ်ဟာကြီးငါတဝေကနေနဲ့လဲနေတာသေတော့ရင်ဒီလိုတရားဟောကုသိုလ်မရတော့ဘူးငါဘောတာနားလည်လားအေးရေဝရီငရဲကြမှာလဲလဲပြင်းရင်တဲ့တရားလဲခင်းရင်တဲ့ဘွဲလဲဖို့ခြင်းတဲ့ဖြေစမ်းကြဲကြဲရသေးလားဥဒ္ဒပါနေစာလူအများသားသောဘူရတွေလက်စုံလက်လေးခွာနိုင်ရေအိုးစင်လဲလူခြင်းတဲ့တငယ်ကြီးငရဲသူငရဲသားတို့ရေဒီငရဲအိုးကြီးပူလိုက်တာလောက်လိုက်တာအဲ့တဲ့ရေအိုးစင်ရေချမ်းစင်ငါလူချင်းလိုက်တာလူကြီးမှာရသေးလားရောဘိတ်တန်လက်ဖုတ်ကြီးကြောင်းရဲတင်မှာလည်းပဲပန်းပင်လေးစိုက်လူချင်းတဲ့ရွေလာပန်းလေးတွေတပိမှမတွေ့ဘူးရွေလာပန်းဝါဝါလေးတွေလက်ဝါတွေမိုးရောက်ရင်ဖုတ်ကြီးကြောင်းထဲမှာလာစိုက်လူရင်မိုးကြိုးပြစ်မလားမွေးပွေးကြိုက်မလားစုံဖမ်းမလားဒါပေမဲ့တကာကြီးတို့ရေတကမာကျူတို့ရေဖုတ်ကြီးကြောင်းကိုပန်းပင်လှူဘူးရဲ့လားအလူဘူးရင်နေပေါ့ငါမေးကြည့်တာပါမြေကြီးစိုက်ဖို့နေရကွင်းလည်းမရှိရင်ပြိတ္တဘာလဲဘာပန်းလေးခေါ်တာလဲသက်ခွာပန်းလေးဒီလားတခုမှဘာမှမရှိဘူး1500ရှိတယ်အပွဲလေးတွေလေရန်ကုန်သွားရင်ပြိတ္တဟိုကပန်းရောက်တဲ့ဆိုင်ရနေပြီးတော့ဘုန်းကြီးကျောင်းလာလို့ကုသိုလ်မရဘူးလားရေဝရီလက်ဒီလိုအပြည့်သူလူချင်းတယ်ရသေးလားဤဤသို့ယေဝရိနာမယေဝရိမြည်တဲ့ငရဲမကြီးသည်ကာမိကောင်းစွာမဲ့သွေကျူးရင်၍နောင်တရနေလေတော့တည်းယေဝရိတပတ်လည်းပြီးတော့စောက်တို့ကြောပြန်ငရုတ်တမမြုပ်သွားမြန်ပါပြီအတန်းညာတော့ပြန်ပေါ်လာတဲ့ချိန်ကမှနောက်ဆုံးတကားတာဆုံးပြီသာဒုဒ္ဒသိပေသန္တတယသာပိက္ခမအာဒမိပါတိဟာရိယပိကေသအထင်ကသုတမဟိတံလက်လူရင်ပြောမယ်ယေဝရီငရဲကြမှာဥပုသ်ဆောင်ခြင်းတဲ့ခြေစမ်းကြဲကြဲရသေးလားဒီနေ့ဥပုသ်နေ့ဆိုရင်မနေ့ပြတရက်တိုးပြီးတော့သူဆောင်ခြင်းတဲ့ဒုပရိသတ်တို့ဝါတွင်ဥပုသ်နေ့တိုင်းဘုန်းကြီးเจ้าကိုဥပုသ်စားဖို့ဗုဒ္ဓဘာသာလို့မြည်ခံပြီးတော့လူကုန်ရောက်ရဲ့လားဝါကျော်သွားရင်ဘုန်းကြီးเจ้าနဲ့သေကန်းရှင်ကပြတ်ဝါကျော်လို့ဥပုသ်နေ့မှာဘုန်းကြီးเจ้าမှာဥပုသ်လာဆောင်ရင်ခွေယူကိုက်မလားစုံမမလားဒါပေမဲ့လာကြရဲ့လားမလာလဲနေပေါ့ဦးစိတ်เจ้าရဲ့တပိတ်ကမ်းမှာခရစ်ယာန်ကျောင်း9ကျောင်းရှိတယ်နှွေမိုးပရိသတ်တနင်္ဂနွေနေတဲ့ခလေးလူကြီးသူတို့ဖျားကြောင့်သူတို့ပုံမှန်သွားတယ်နေဗုဒ္ဓဘာသာလို့အမိခံပြီးတော့ဖာသီးဖာသာနေနိုင်လားကြည်လားကိုတွေ့ကိုမေကိုဆုံးမှာလူပြေဖို့ရလောကမှာလောစွာခဲရင်သည်ခဲရင်စွာလာလူဘဝရကြနေလေပြီအရှင်ပြလူပြေကိုခဲရင်တော်တယ်မှာလူတွေအများကြီးလားဒီလိုမတွေ့နဲ့ဒီမှာလူဘယ်လောက်ရှိမဲ့1000ရှိတဲ့တာဒီကြောင်းထဲမှာရှိတဲ့ပိုးရွေတွေခြားတိတ်ချင်းတွေတပိတ်ဆန်းတွေ1000မကဘူးငါဘောတော့နားလည်လားနာအခွင့်အရေးဆိုတာရာတုံးယူကြကံကောင်းမြတ်စွာသာသနာကံကောင်းသူသာတွေ့နိုင်တာဖယားအစေပွင့်တဲ့ခေလူပြရတာမြတ်ပါတယ်တရားအစေဟောတဲ့ခေခုလိုနာခွေရတာအမြတ်ပဲတန်ခါအစေပေါ်တဲ့ခေပူမြင်ခွေရတာအမြတ်ပဲဂေါနမဖယားပွင့်လဲနေတာသူရောငါရောဖူးလိုက်ကြတာသူရောငါရောလူတန်းပူဇော်လိုက်ကြတာသူရောငါရောတရားနာလိုက်ကြတာတရားပွဲဆိုတော့နိဗ္ဗာန်ချမ်းသာရသွားကြတာနင်တို့ငါတို့ဘာလို့မပါရံကားလို့လမ်းမကြံခဲ့တာငါပါဇက်ကြဲကြဲနဲ့ရိုင်းပြောတဲ့နင်တို့ငါတို့လို့လောဘဒေါသမောဟဇယိုက်ဆိုကြတန်တရာလဲလာတာပညာတိုင်အောင်ပါလောဘနဲ့ဒီပိဋ္ဌာပြေ
အသူရကယ်ပြေရောက်လေများပြီးသားပဲလေးပုံမှာလောဘကြောင့်နှစ်ပါးတော်သွားတယ်ဒေါသနဲ့တည်ငရဲပြေရောက်လေများပြီးသားမောဟနဲ့တည်တရိစ္ဆာန်ပြေလက်ရောက်လေများပြီးသားတန်တရာလဲတဲ့ဆိုတာတန်တရာကြီးကလဲသွားတာမဟုတ်ဘူးလောဘအကုသိုလ်ဒေါသအကုသိုလ်မောဟအကုသိုလ်ကအပယ်လေးပါးရအောင်ပို့ပေးတာပါလောဘကိုပဲဒါနနဲ့ဖြစ်ပွယ်တို့ယောဂီဒီပစ္စည်းတစ်ခုကိုကြိုက်ပြီးတော့ရွတ်အင်လို့လူနေတဲ့အချိန်ပြစ္ဆုတ်ပန်ကြလောဘပယ်တတ်ရင်ဒါတပင်ကနိဗ္ဗာန်ပဲနိဗ္ဗာန်ဆိုတာပဲမှာလဲလောဘကိန္တာနိဗ္ဗာန်ပဲဒေါသကိုပဲမေတ္တာနဲ့ဖြစ်ပွယ်တို့ယောဂီနိဗ္ဗာန်လူချင်းရင်မေတ္တာထားကြပါစို့မောဟကိုပဲအသိဉာဏ်နဲ့ဖြစ်ပွယ်တို့ယောဂီငါပြောတာနားလည်လားမလည်လားအေးနားလည်တော်ကြပါစို့ဆိုအလူဒါနပြုလောကနတ်မစောင့်ကြုံမီကုသိုလ်ကံနဲ့သရာမွဲငရဲစောင့်ကြုံမီငါပြောတာနားလည်လားဦးစင်းပြောမယ်ပရိသတ်တို့ဦးစင်းတို့တန်တရာဆိုတာရှည်သေးတယ်ကွဧကန္နာကိုကြီးဘယ်နေရာကနေစားပြီးတော့ဘယ်မှာဆုံးမယ်လို့ဘယ်သူမှမပြောနိုင်ပါခြေစမ်းကြဲ့ရဲ့ပြောနိုင်ရဲ့လားဦးစင်းအချိန်မီတတိပေးမယ်ဟိုပကံဒီပကံကတိုးပိုးတဲ့ဘိုးလာဆိုတဲ့ဟိတ်တူကလာကြီးတယောက်ရှိတယ်နတ်တာလေကကွဲရေယူတော့ခိတဲ့ဒီကပြောတယ်ဟဲ့ဘိုးလာကလာနဲလေရေယူလာကြည့်လားပြောတော့လေပေါ်မှာတရုတ်တကကြီးကတယောက်ပါတယ်ဘာမှလုံးမပြီးဘူးရေယူတာမဟုတ်ဘူးလေတရုတ်ကြီးကရေဝမ်းတယ်ဘာမှလုံးမပြီးဘူးရေယူတယ်ဆိုတွေးရရေပြင်ထွေးရမယ်အပြားကြီးအတွင်းကိုရေဝင်နေတော့တရုတ်ကြီးကရေဝမ်းတယ်ပြောကြည့်ရေဝမ်းတယ်ပြောတော့တန်မှန်ခက်တဲ့တခါကြီးကပြောတယ်ခိစ္စမရှိဘူးမရှိဆိုခိသက်တွေပစ္စည်းတွေကန်းကနေလောက်ခတ်လေကနဲ့ကွဲများတော့ရေရကြလေဝမ်းနေပေါ့ဒီလက်ထဲကျမှလှေထဲမှာရေပြီးဖြစ်မှတန်မှန်ခက်တဲ့တခါကြီးကဟေးတရုတ်ကြီးခိသက်တွေပန်းစင်ကြတွေကိစ္စရှိပြီဘာကိစ္စကုတိုင်းရင်ကုဖို့ကိစ္စမကုတိုင်းရင်သိဖို့ကိစ္စငါလကားပြောတာမဟုတ်ဘူးနော်ဟဲ့ပြောတာလေးနားလည်လားအေးပရိသတ်တို့ကိုပါဇက်ကြက်ကြက်နဲ့ရိုင်းလေးမှခဲ့မယ်ကိုအပေါင်းကိုလှုပ်အောင်ပဲတခြားပါမဟုတ်အပယ်လေးပါပြောကြည့်ကြအပယ်ပဲနှစ်ပါဟိုမှာလေခွဲတည်းယူသောအပေါင်းကိုသူများတတိပေးတော့ကန်းစံမှာလှုပ်အောင်ပိတ်လိုက်ရင်ရင်းလဲမှာကိစ္စဆိုတာပြောကြည့်ကြလာပါမလားအေးအပယ်လေးပါဆိုတာခေါတကနိတဲ့အင်္ဂုတ္တထာဂတာမှာအပယ်ပိတရား9ပါးဘုရားဟောထားတယ်အဲ့ဒါပိတရားသိမ့်မယ်နားထောင်တစ်ခါပဲပြောမယ်တရဏေကုံကိုလုံးချုံပဲပုံမကြပြီတရဏေကုံသုံးပါးမြဲရဲ့အပယ်ပိငါးပါးသီလမြဲလေကမုတ်ကြအပယ်မကြပြီစာရေးတံဆွမ်းပေးလူတံပယ်လန်းဘက်ကမသွားပြီမဲ့ဖောက်လူတတ်တဲ့ဆွမ်းမျိုးသူတလဲငါတလဲဟောပကားတွေအာယုစောနေစောတောင်းဝပေးရလေအလဲကြချေးလက်တာစာရေးတဲ့ဆွမ်းပမှာပယ်ပိတ်တယ်ပိခိကဆွမ်းပေးလူတန်းပယ်လန်းဘက်ကမသွားပြီလာဆက်ဘက်ကလာဆုပ်ဘက်ကလာပြီးလောက်ဝဲလူတန်းတဲ့ဆွမ်းဥပုဒ်တဲ့ဆွမ်းရေတွင်းရေကန်လူတန်းပြန်အမှန်အပယ်မကြပြီဒီတွင်းရေကန်လူရင်ပယ်ပိတ်တယ်ဝါဆိုသင်္ကန်းဖန်ဝါသင်္ကန်းပေးလူတန်းပယ်လန်းဘက်ကမသွားပြီသင်္ကန်းလူရင်ပယ်ပိတ်တယ်ကျောင်းလူတန်းကပယ်လန်းပမုတ်ချမသွားပြီအပယ်ပိတ်တရား9ပါးမှန်သားလိုက်နာပါအပယ်ပိတ်ခြင်းရင်အပယ်ပိတ်ရပိတ်ကြကုသိုလ်ကောင်းမှုဒီ9မျိုးမဖြစ်မနေလောက်ရမယ်ကြိုးစားပြီးတော့ဟဲ့ငါပြောတာနားလည်လားသို့ဝိပဿနာဆိုတာခန္ဓာမှာပညာရှိသွားရှုရမယ်ပညာရှိသွားရှုသူအားနှစ်ပါးယုံနဲ့တွေ့လိမ့်မယ်နှယုတ်ဟူကအနိစ္စမုတ်ကြမမြဲပါနှယုတ်ဟူကဒုက္ခမုတ်ကြဆင်းရဲတာနှယုတ်ဟူကအနတ္တမုတ်ကြဆိုမရတာနန္ဒီကိုတိဘဝနေသောသင်္ခါရဝါပိသတ္တတောဥပ္ပေဇန္တိဇတိခန္ဓာသဝတိအပရာပရံကိုစီဘဝကြီးကြီးငယ်ငယ်သွဲသွဲရှိသည်များဘယ်ဘုံဘယ်ဘွားမျိုးမဆိုနေသောမပြည့်စည်ပဲနဲ့မြတ်တိတတ်တဲ့ဘုံဘဝမျိုးဆိုတာနတ်တိဘယ်လိုပင်ရှုရှုမရှိဟုထင်ရလာပါပေတော့ဤသင်္ခါရဝါပိကသေဥဒုဟာရတိသောအကြောင်းတရား၄ပါးတို့ကြောင့်ဖြစ်ပေါ်ချုပ်ပြောင်းပြီးတော့နေကြတဲ့သင်္ခါရတရားတို့သည်လည်းပဲ
Tata berkubi suela mubai kai ma abi bema mama shibabe dekana to kana ngaba yona naba tegara dia doti aupe sandiza jawa lyo swa phit paw la ja kou bi yue apara para phit paw bi di ma nauka la nai sawon ti mayan de mana de kai san lo maya be bayan para abi yu yue pyesi nede khana ko ji phit pa be do tati so Nibbana Nyan Nibbana Ekan Shamija Nibbana Yaya Tayame Ekan Nathaja Nibbana Yaya Vibhadaname Ekan Shumaja Vibhadana Shuma Kobawa Mauja Ejama Ejayame Nyan Nibbana Ekan Yadevi Ini ilo Bhagwan Baya Shingoro Myaji Di Osa Gruna Sheda Metta Abye Kaung Swa Me Thwe Nibbana Yao Ya Yao Cha Vibhadana Taya Taw Ji Ko Hwa Ja Saung Ma Taw Mu Khet Pa Pe Thati Ke Parithan Mya Alo China Ja Do Ho Pi Lai De Taya Taw Ji Pa Taya Pa Le Sao Chue Taya Pa Le Usin Ho Lai Ta Nanai 40 9နာရီ40ပလက်တတဲ့ခု2နာရီကျော်သွားပါပြီเนาะဦးဇင်းရဲ့မေတ္တာရှင်းပါသီလမြဲတဲ့ဒုပရိသတ်တို့ရဲ့မေတ္တာတဲ့ပေါက်ဆက်ပြီးတော့တရားတော်ကြီးကိုမေတ္တာဖို့နဲ့ဤကုတ်ချုပ်ကြပါစို့သူတော်ကောင်းတို့ဆိုအရှိယံဒေတာနောင်ယံဒေတာတောင်ယံဒေတာမြောက်ယံဒေတာအထေယံဒေတာအောက်ယံဒေတာနေကြတဲ့မြဝေနေကျမ်းမာစေကြီးရွှင်လန်းအေးချမ်းလို့မှာကြပါစေဘေးရန်တွေကြောင်းကြမှုနဲ့ဆောင်းနာမှုအတွေ့တွေအေးစီကြောင်းစုတောင်းမြင့်တာဝေလုံးစုံများစွာတတ္တဝါကျမ်းမာကြပါစေလုံးစုံများစွာတတ္တဝါချမ်းသာကြပါစေတတ္တဝါခံသိတရားကဲအေးငြိမ်းချမ်းသာရှိပါစေတတ္တဝါခံသိကုသိုလ်ကဲအေးငြိမ်းချမ်းသာရှိပါစေတတ္တဝါခံသိမေတ္တာကဲအေးငြိမ်းချမ်းသာရှိပါစေတတ္တဝါခံသိသစ္စာကဲအေးငြိမ်းချမ်းသာရှိပါစေသန္တာရတုံမဝိနေတိသုရပါရပတ္တဏိတဒါနဘိဇာရောပိတွနာအမတတိနုပုဇ္ဇရေသီလဘိဇံဘာဝနာဘိဇာရောပိတွနာအမတတိနုပုဇ္ဇရေသန္တာရတုံမဝိနေတိကုမြောက်ဖို့ရခဲရင်စွာတိသမုဒ္ဒရာတိသောသန္တရာကြီးတဲ့နိုင်သူရပါရပတ္တဏိတံလူရှိနိုင်သည်၍ပိနိုင်သည်နတ်တို့ရဲ့ပရိသာပယင်းနှင့်တူပိထားသောဒါနဘိဇံဒါနာတိသောမျိုးစေကိုရောပိတွနာစိုင်းကြကျဲကြကုန်ပြီး၍သီလဘိဇံသီလာတိသောမျိုးစေကိုရောပိတွနာစိုင်းကြကျဲကြကုန်ပြီး၍ဘာဝနာဘိဇံဘာဝနာတိသောမျိုးစေကိုရောပိတွနာစိုင်းကြကျဲကြကုန်ပြီး၍အတ္တိဆုံးဘဝနောက်ကလာ၌အမတမြတ်ရတာပြည့်စုံစွာသည်နိဗ္ဗာန်တိသောချမ်းသာကြီးကိုအနုဘုဇ္ဇရေအစစ်စစ်ပြောပါ၍ခံစားသုံးဆောင်နိုင်ကြပါစေကုန်သတည်းဓမ္မပူဇာစက္ကအစီအစဉ်လုံးဒီမှာတော့ဆရာတော်ဘုရားဓမ္မပူဇာစက္ကတူတိုင်းရဖြစ်ပါတယ်ဗျာသူဖြစ်ပါ၍ဓမ္မပူဇာဆရာတော်ဘုရား၏ကပ္ပိယအဖြစ်ဥပ္ပယတရားပြကြခြင်းပြုအပ်ပါတယ်ခင်ဗျာအားလုံးခေတ္တပိဋကပိပါဓမ္မပူဇာကပ်ပြီးရင်ဖျားမဲ့ဖောင်းမယ်ပြီးတော့နောက်ဦးတိုင်းမယ်နောက်ဆုံးမှရေစဲချမယ်တရားရှိတယ်လို့မတွင်နဲ့နော်ဦးဇင်ဟောပေးတာ2နာရီနဲ့မိနစ်နဲ့ဇယမတိအလူရှင်ဥက္ကမောင်တွင်ဒေါ်ကြည်ဝိုင်းစက္ကလူတိုင်းအောင်ဖြစ်ပါတယ်ခင်ဗျာအလူမကြီးတွေလား
อุกมาวะเลตัวจีไวสกัดดูได้ဖြစ်ပါတယ်ဗျာ အဲ့လားကောင်းမိုင်းလားဟုတ်ပြီအပြားချီလို့ရအောင်သူလူငွေလေးကြီးညာပေးလို့ဘယ်လောက်ဆိုလို့ ตัวจีไวမိသားစုမှမတိအလူငွေ9000ဖြစ်ပါတယ်ဗျာ ကျေသာဓုခေါ်ပေးသာ သာဓုသာဓုသာဓုဥအောင်ဟုတ်ကြီးညာရတယ်ပြီပြီ ဥအောင်တော်ဤတုံမိသားစုမှလာရောက်ကပ်လူရဖြစ်ပါတယ်အလူတော်ငွေ3000ပါဗျာဥအောင်တော်ဤတုံ ဒါပြီးကဲသာဓုချုပ်ခေါ်ထားပေးမယ်ပြီးနားလျောက်ကြီးညာများလာပဲတူလေ 5ဦးတည်းပါဗျာ ဟောရောက်ပြီကဲသာဓုခေါ်တာသာ သာဓုသာဓု သူတို့ခါတဲ့ကံမယ်သာဓုမခေါ်တော့နားလျောက်ကြီးညာ ဥအောင်မျိုးခိုင်ဒေါက်ကစန်းကျူမိသားစုမှစက္ကန့်လူတန်းဖြစ်ပါတယ်အလူတော်ငွေ3000ပါဗျာ ဟုတ်ပြီသာဓုခေါ်ရမယ်သာ သာဓုသာဓုထိုင်းရောက်မောင်အမြတ်သူဥဆောင်တော်အလူရှင်များမှအလူတော်ငွေ3000ကျပ်ဖြစ်ပါတယ်ဗျာသာဓုသာဓုသာဓုဒေါ်တင်းတင်းမိသားစုမှအလူတော်ငွေ2000လာရောက်ယူကတ်လူဘုတော်ပါခင်ဗျာသာဓုသာဓုသာဓုဒီရယတုယောသားများမှလူတန်းသောအလူငွေ3,400,000ဖြစ်ပါတယ်ဗျာတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောအလူရှင်အလူမများလူတန်းသောအလူငွေ9,500,8,500ကျပ်ဖြစ်ပါတယ်ဗျာယနေ့ညဓမ္မဘုရားအလူငွေစုစုပေါင်းဟာ10,500,8,500ကျပ်ဖြစ်ပါတယ်ဗျာဓမ္မဘုရားအလူငွေများကိုစက္ကန့်လူတန်းရန်အတွက်ဥယေတော်ဟာဖိတ်ခေါ်ပါတယ်ခင်ဗျာသာဓုခေါ်ပေးမယ်သာ သာဓုသာဓုဗျာ အလုံးလေဦးကြီးမိမိတို့လူတတ်တဲ့အလှကိုကာယကဝစီကမနောကံမြောက်ရှောက်ထားပြီးတော့လူတတ်မယ်ကုသိုလ်မှာလက်စာကုသိုလ်ကြိုးကြီးတာဖြစ်ခြင်းကြောင့်ဥစ္စာကလက်စာဆိုပါချီးမြှောက်ပေးမယ်ဣဒမေပေါင်းညံ ဓမ္မေဘုံညာ နိဗ္ဗာန်တ နိဗ္ဗာန်တ ပစ္စယောဟောတုအရှင်ဘုရားတတိတော်တို့သည်နိဗ္ဗာန်ကိုအာယုပြု၍အမြတ်ဆုံးသောတရားအလူဓမ္မပူဇာပူဇံပါ၏အရှင်ဘုရား၏မေတ္တာတတ်ဖြင့်အစစ်အမှန်အာသနာပြုရန်ချီးမြှောက်ပါဗျာသေတာဒုက္ခအစစ်အမှန်ဆိုဦးဇင်းလွယ်သုံးစားမလုပ်ဘူးနည်းနည်းနားထောင်ကျုပ်ပြော်မျိုးနဲ့ဗုဒ္ဓဘာသာမထောက်တဲ့ခရစ်ယာန်တွေတော့မှလေရှေးဟောင်းသိတော်ကြီးကိုနှစ်ထပ်မိလောင်ရွရွပြည့်စည်ပြီးတော့နေလာလိုက်တာနေပေါင်း100ကျော်200နီးနီးလောက်ရှိပြီဘယ်သူမှမပြင်ဘူးဦးဇင်းဘုရားတဲ့ကြားဆောင်တရားဆောင်လမ်းပြေတော်တော်များများလုပ်ပြီးသင်္ကန်းမှာကကထဲရတဲ့ယရဏမှာကစိတ်ကျောင်းမှာကသိလူဟာအများဆုံးဖြစ်ခြင်းကြောင့်သိသေးကိုမဆောင်နိုင်တာထားအောင်အဟောင်းမဖြစ်မနေတရားမှဖြစ်ခြင်းကြောင့်ဘုတော်ဦးဇင်းဒီသိလူကြီးကိုသိမ်းပေါင်း300ကျော်400လောက်ကုန်ပါပါပြန်နေစောင်းဝင်နေပြီဒီနေ့လူကိုသိကြီးတဲ့ကိုလှုပ်ပေးမယ်အစစ်အမှန်ဆိုတာလွယ်သုံးစားမလုပ်ဘူးဦးဇင်းပြောတာလေးနားလည်လားယူသောနာမမြင်နဲ့ဟောလို့အသိဉာဏ်တလို့ကတန်ဖို့မပြတ်နိုင်ဘူးဦးဇင်းတရားပွဲကိုရှောင်းလာမတရားဘူးကိုယ့်ဘက်ကလက်မကဘူးကိုယ်တိုင်လက်ခံတဲ့မြို့တော်ဥရလူပေးတယ်
ဦးဇင်းပြောတာလေးနားလည်လားနော်ဒီလိုတော့တရားဝဲလက်လက်ပဲနေမဲ့ဒုတိယဝဲကြီးဒီလာလို့ဓမ္မဥစ္စာမြဲမြဲရမယ်ရဲ့ရွှေချင်းပြောင်းခြင်းမရှိဘူးကိုယ်တိုင်မကြွနိုင်မပေးဘူးပေးနိုင်တဲ့ပွဲကိုကိုယ်တိုင်ကြွားပေးတဲ့ဒီညသူတော်ကောင်းကြီးများတော်ရလေးပင်ဖြစ်နေကြဓမ္မဥစ္စာနဲ့တဲ့အမြဲမြဲဥစဉ်မတွေ့ဘူးဟောလို့ပြောလို့အသိဉာဏ်လေးကြံခဲ့တော်ပြီဆိုတဲ့ဒီညတာစေတနာနဲ့ဥစဉ်သစ္စာနဲ့လည်းတဲ့တရားဝဲကြီးဒီပွဲဖြစ်ဖို့မလွယ်ဘူးပဲတရားဥစဉ်ဒီည2 နာရီမိနစ်20လောက်ဟောပေးတာနောက်ပိုင်းမှာရေဝရီငရက်ကြခံနိုင်ဝဲလောက်ပြောပြီးတော်တော်ကောင်းမတ်သားစရာပြင်းပြင်းစရာဆုံးမစရာကလေးလူကြီးจิตသိမှုဒိဋ္ဌတန်ကိုကဖြည့်ရင်လားအားလည်းလေတရားဟောတဲ့တရားမှာဓမ္မဂရိကတရားအလုံးထဲမှာဒီစောက်ကြွတဲ့ပါနောက်မဲ့အကြီးဆုံးခရစ်ယာန်လည်းလက်ခံတယ်အစ္စလာမ်လည်းလက်ခံတယ်တရားတစ်ပုဒ်ပါတိတ်ခွေလည်းထွင်နေကြတဲ့အကြောင်းညီညွတ်တော့ပြီးဆုံးခွေထဲမှာနေနာကြပြောတာဒီနားလည်လားမှတ်သားစရာအပညာလေးတွေအကျဉ်းကြီးဒီတရားတွေနာထားမယ်ဆိုရင်မိတို့ဘဝတွေအရာကိုကျုံများတယ်တရားအများကြီးနာစရာမလိုဒီတပုတ်ကိုပဲတိတ်တိတ်ကြကြနဲ့လေသဘောပေါက်ပြီးတော့ကိုယ်စိတ်ကိုပြုပြင်လိုက်နာမယ်ဆိုရင်ဒုပရိသတ်တို့သာသနာနဲ့ကြုတ်ဝါကျုံနှက်ပါပြီပြောကြကြလေးမနှက်ဘူးလားနှက်ပါဗျာနှစ်နာရီခွဲလောက်ဟောပြီးမဲ့ဘာမှမမိတ်ချင်းတွေတလုတ်ဒီနှလုတ်ဒီလေးအသိဉာဏ်ဖြစ်သွားတာကိုပဲပညာတရားဝဲကြီးကဘလောက်ကျုံများသလဲလို့ပြောကြကြလေးမများဘူးလားအေးဟုတ်ပြီတော်ပြီနှောဥတိုက်တဲ့အစီအစဉ်ပါနော်ဟုတ်ပြီသင်္နာထနှောဥတိုက်တာတချို့ကမယုံကြဘူးဟုတ်ပဲဟုတ်ပါမလားအယုံကြည်လားလို့ထင်တာအယုံမဟုတ်ပါဘူးသိရှိနေကြနှွားကြည့်ပါနားထအောင်တချို့ကလည်းပဲသူပြောငါပြောနေရမ်းပြောပါဒီမှာတကောင်ပါလာတယ်အเจ้าမှာ3ကောင်ရှိတယ်ဒီနှွားဆိုရင်အရင်နှွားကြီးလဲဆုပ်ပြီးတော့ဗိမ့်မှာပါဦးစင်းကိုအိမ်မေပေးတယ်ဦးစင်းလည်းကောင်းပေါ်ရှင်ဦးစင်းမြင်မြင်ချင်းခုတ်ပြန်ပြေးလွှတ်လည်းနှစ်ပဲချိုးမိချတာ17ကျိတချို့ကဦးစင်းအနှွားတွေအများကြီးတွေမွေးထားတယ်ရင်မအောင်သိနေလို့ထင်းတယ်ငါကြောက်တဲ့နှွားဦးစင်းတစ်ခါမှသွားမကြိုက်ဘူးဒီနှွားလည်းမကြိုက်ဘူးကြောတွေပေါ်တန်းပြီးရင်မအောင်လည်းတစ်ခါမှမလုပ်ဘူးနှွားဟာနှွားပဲပြောတာလေးနားလည်လားဒီနှွားကြီးဟာဦးစင်းကိုရှီခိုးတော့ကဆိုရင်လေ9 နှစ်သားအရွယ်ခုဦးစင်းလက်ထဲရောက်တော့က9 နှစ်ဆိုတော့14 နှစ်သားရှိသွားပါပြီဒီနှွားကြီးနာမည်ရဲ့အောင်လားဟာဟိုအဆိုတော့အောင်လားနာမည်နဲ့ရှင်ပြီးတော့အောင်လားလို့ပြတော့ဟုတ်ပါဘူးခုနိုင်ငံကျော်နေတဲ့ဒီလိုထိုးတဲ့လူဘယ်သူဟောတယ်ဘာအောင်လားလဲလေဝေသမားအဲ့လိုနောက်အောင်လားနဲ့ရှင်ပြီးတော့အောင်လားလို့ပြတာဟုတ်ပါဘူးဦးစင်းလက်ထဲမရောက်ခင်ကတည်းကကိုယ်နေတန်တိုင်ပိုင်ရှင်ကမွေးလာကြတဲ့ကဒီနှွားရဲ့နာမည်ကိုအောင်လားလို့ပိုင်ရှင်ပြတဲ့နာမည်ပါပြောတာဒီနားလည်လားဒါမဲ့အောင်လားဆိုတဲ့နာမည်ကနိုင်ငံကျော်ကဘာကျော်တယ်ခုပွေးပုတ်ခင်းမှာတင်နေတော့ဒီနှွားရဲ့နိုင်ငံတိကဘာတိကိုကြထိုက်လို့ကြီးညာတန်ကြတယ်ဒီတလားပိုင်းလိရင်နေဦးစင်းထိုင်းမှာကချနပူရီမှာဒုတိယဝတ်တညာတော့ဟောမယ်ပြီးတော့9 ရက်နေရောက်ပြန်မယ်တော်တိတ်ပလက်တဲ့အမိပြီးတော့လည်းပဲလေ3 လပိုင်း2 လပိုင်း22 ရက်နေ့ကတပွဲပေးထားတယ်ထိုင်းနိုင်ငံဘန်ကောက်မြို့မှာနိုင်ငံခြားခရီးစဉ်ညပေါ့ထားလိုက်တော့ဦးဇင်းတစ်ခုပြောမယ်ပြိဿနည်းနည်းနားထားလူတွေဟာကိုဘဝသမိုင်းကိုရေးကြတာပဲဘဝသမိုင်းမရိုက်စေနဲ့လေဘိုးကျောင်းအောင်သူသမိုင်းသူရေးတယ်အနေအရင်နှွားကြီးသေးတော့ဦးဇင်းမြည်မကြဝမ်းမနေဘူးနှွားကြီးတွေလူပိတဲ့အလူငွေကိုနှွားတတ်လိုက်စင်ဆွဲတဲ့ထဲမှာလူတယ်ဖျက်တဲ့ကြားစာနေရာတိုင်းလူတော့သမိုင်းမကြံဘူးဒီလိုဆိုရင်ဒီနှွားကြီးကိုအကြောင်းပြုပြီးတော့ဦးဇင်းဘဝသမိုင်းကြီးထူထောင်ခဲ့မယ်ဆိုပြီးတော့နှွားကြီးတွေရတဲ့ငွေနဲ့ဦးဇင်းဖျားတဲတာဘိမဲ့ဖျားပြောကြပါဗျာဘိမဲ့ဖျားပါဗျာဒီနှွားကြီးကဘိမဲ့နှွားလေဖျားဖို့တဲ့ပုဂ္ဂိုလ်တွေဖိကေးမှစီအန်ဒီရကင်းမှစီအသေးဆိုးပါဆိုလောင်မြောက်ပါစီသစ္စာဆိုဒိဋ္ဌံနေတဲတယ်ဦးဇင်းကုတုအရန်ရုပ်သွားတယ်နည်းနည်းနားထားအောင်ဦးဇင်းအပေကူ90တဲ့မှာ48နှစ်တုပ်ကဘိမဲ့ဖျားကြီးပန္နမဆိုဖျားတယ်နဲ့အုံမြင့်ချတဲ့နင်းမှလေပသိမ်မွေရလမ်းမှာမော်တော်ကမောက်တာကျစ်တော်နှစ်နာရီမကွေးတိုင်းကအပြန်ကာကြီးတစည်းလုံးပင်လည်းပြန်ပြီးခြေသွားတယ်ဘာတကူမှထိရှားနာတွေးထွေတန်ယူဘာဝိပါရဘာအန်ဒီရမှမဖြစ်ဘူးဘိမဲ့ဖျားတဲ့ခြေစုကြဘေးကင်းတယ်ကုတုရုပ်သွားတယ်ပြောတာလေးနားလည်လားဒီတဲ့ကားနေသွားဆိုင်ကနေသွားစိတ်ပိတ်နေသွားကားမောက်ပြီးဆိုင်ကမောက်ပြီးကြိုးကြည့်အသေးဆိုးဘွားဆိုးဆိုတာဦးဇင်းတို့နေတိုင်းခီးသွားနေတော့နေတိုင်းလို့တွေ့ရတယ်နေတိုင်းမဟုတ်ပေမဲ့တပန်းမှာ9 ရက်ရှိတော့9 ရက်လောက်တွေ့ရတယ်ကားကြီးတိုင်းဆိုင်ကကြီးတိုင်းအိုးကြိုးကြည့်သေးဒီနေ့ဆိုဦးဇင်းတို့ဟိုးမန္တလေးတိုင်းဝမ်းတွင်းမြို့ကနေတရားပွဲအပြတ်ပေါ့တယောက်ဒီတိုင်းလည်းရောက်သွားရောခလေးလေးရចောင်းသားလေးတွေဆိုင်ကမောက်တော့ဇောက်တူကြောပြန်ကြိုးကြည့်ကွဲပြဲသူတို့ကရှေ့ဆက်သွားမှလုံနေလင်မယားနေရပြီအရှင်ဘုရားနေပါ
ပါရမီရေစဲကြုံ၍ဆုံသောအပြင်နဝကြီးအောင်လာအတွင်ဘိမဲ့အလူဘိမဲ့ဘုရားတည်ရန်တသန်းသမျှလူတန်းပေးပါ၏အရှင်ဘုရားဤမေတ္တာတတ်ဖြင့်အစစ်အမှန်ဘုရားတည်ရန်ချီးမြှောက်ပါဗျာဤမှန်ကန်သောသစ္စာစကားကြောင့်တပည့်တော်တို့ဘယ်နေရာသွားသွားဝိကင်းပါစေအန္တရာယ်ကင်းပါစေအသေးဆိုးဘဝဆိုးကနေလောမြောက်ရပါလို့ဤသစ္စာဆိုကလူတဲ့အဋိဋ္ဌံပါဤစိတ်အကျံအဋိဋ္ဌံလူရဆန္ဒပြပါစေသာအရှင်မြတ်ဘုရားပါဒုကောအကျိုးတော်ဆောင်လေးတွေကျိုးဆောင်ပေးကြတော့ဘေးမဲ့လူဘုရားတည်ရန်ဒီကံပေးပါ၏ရှင်ဘုရားဤယတ္တာတတ်ဖြင့်အစစ်အမှန်ဘုရားတည်ရန်ချီးမြှောက်ပါဗျာကဲနာမှုခေါ်ကြဘုရားပြောတာလေးနည်းနည်းနားထောင်မယ်ဟိုရှောင်းလမ်းမှာခင်းတဲ့ဟိုကောအနီးရအဲ့ဒါဖယ်လိုက်ဒီတော့လည်းတပည့်ကျုံမိချင်လို့နာလို့ဒီလိုတော့ကြီးရပရိသတ်ကလည်းဝင်မယ်ဆိုရင်ခြေကြီးကျင်းနဲ့စောပွဲပြတယ်ပဇန်နဲ့မပြုတ်တတ်ပေမဲ့ဒုက္ခနာကိုတွင်းကမကောက်တဲ့အငြင်းကြီးတွေပဲတာနော်ရင်နာကိုတရားမှလူကိုလိုက်မပါလာနဲ့နော်မကောက်ဘူးမျိုးမှာနွားလည်းနဲ့ပဲကျုံမိချတာမြည်ပြီးတော့အရင်ကမှ900ရောက်ရေးပြသွားတယ်အကျိုးကလေးလေးတွေကပြေးမိမိဘာကြီးတာလိုက်မှသိရင်သားလည်းလိုက်မှပါတော့မယ်သမီးလည်းလိုက်မှပါတော့မယ်ဆိုပြီးတော့အသိဉာဏ်လေးတစ်ချက်နော်ဒီနွားကြီးတရားကိုတိုင်းကြောပြီးတော့လိုက်ပါပြီးတော့လိုက်တာလိုက်အောင်မှာပဲဘာလို့စိတ်မတည်တော့ဘူးမှာလည်းဘိဒီနာမတော့ထပ်သားလေးရလက်ချော့ကြတော့တော့လည်းကြောက်ပါရဲ့စိတ်မတည်တော့နောက်မှပွဲနေတဲ့ကဲလိုက်ဆိုကြမေတ္တာထားကြဆိုနွားကြီးအောင်လားကျမ်းပါပါစေချမ်းသာပါစေအဒီရကင်းပါစေတပည့်တော်တို့မှာမေတ္တာပို့ပေးပါ၏ကျမ်းမာ၍ချမ်းသာအဒီရကင်းပါစေဝိရှင်းပါစေသူတော်ကောင်းဓာတ်ခံရှိသောတပည့်တော်တို့မှာမေတ္တာပို့ပေးပါ၏ကျမ်းမာ၍ချမ်းသာအဒီရကင်းပါစေဝိရှင်းပါစေသူတော်ကောင်းဓာတ်ခံရှိသောဘုရားကိုချေရတိပိလာစင်မဲ့တဲ့မြတ်စွာဘုရားရဲ့တာနာမှာစင်မဲ့တဲ့မြေတာတရားပါဘယ်လိုလဲအဲ့ဒီလိဆန်ပြီးတဲ့နွားတို့နေနေကြဘယ်သူကိုမှတော့အာဘာရအနုရမဟုတ်ပဲပြင်းရင်အေးချမ်းစွာသူတော်ကောင်းပဲရဲဘော်စွာလျောက်ရှိလာလို့ရှိပါလေဆိုနွားကြီးအောင်လားခဏနေရောမိမြောက်ပြီးတော့ချိန်ကြီးပါပဲလေနွားပရိသတ်တစ်ခါချိန်ကြီးပါပြီးရင်ဈေးလိုက်ပါဖို့ဆိုတာမလွယ်ဘူးတခါတလေငါကာလာလည်းပဲကျုံမွေးချရင်ငါကာလာကိုချိန်ကြီးပါပဲလေစင်မှန်တဲ့ဘုရားရဲ့သာသနာမှာစင်မှန်တဲ့မေတ္တာတရားကိုနော်ဒီနေ့ညပြီးရင်အေးချမ်းစွာအားဖြင့်ဘောပေါ်နေတာဖြစ်ပါတယ်ဒုမေတ္တာဆွမ်းတော်ပါလွန်ကြီးချမ်းကြပါစေအောင်ချင်းရှင်ပါဘုရားရဲ့ပုံတော်ရေဘောတော်ရှိမှရိုက်တဲ့ဖြားလို့ချင်းသေးတို့လည်းတစ်ပေကျုံမိကြတယ်ဆိုတာမြတ်စွာဘုရားရဲ့မေတ္တာပါရမီပါဆိုနွားကြီးအောင်လားကျမ်းပါပါစေအတ္တရဲ့ကင်းပါစေဒီရှင်းပါစေရှင်ပါပြီလာမြဲသောဒီလိုအောင်တတ်ခဲ့ရှိသောဒီလေခုတ်တဲ့ဒီပြီလားဒီလည်းလေခုတ်အန်ဒီလာဒီလည်းလာဖြစ်ပေါ်လာတဲ့ဘုရားတာဆွမ်းကဘာလွန်နေချမ်းကြပါစေဒီတည်းမှာရေးပေးပြပြချပြီးတော့လည်းတစ်ပေကျုံမိကြနေတာအမိညာဝိချင်းဒီပါပြပြပြီပရိသတ်တို့တွားမွေးဘူးတဲ့တွားဆိုတာချင်းကြီးတစ်ခါပါပြီးရင်ဈေးလိုက်ပါဖို့မလွယ်ဘူးနော်နည်းနည်းပါပြနေတယ်တွေ့လားတော့တော့လိမ္မာသိရင်ပြောပရိသတ်တို့လည်းလူဆိုတာပို့ပြီးတော့လိမ္မာဖို့မကောင်းဘူးလားမှန်ပါဗျာဘယ်လိုဆိုဘူးသားပြောကြအောင်မလားအရေးကြီးတဲ့တောင်းကြအောင်မလားမှန်ပါဗျာပြန်ပြီးတော့ရှေ့အရာကိုအရာပေါ်ဆဲအောင်မလားမှန်ပါဗျာမဆဲရင်လည်းအကြတာတော့ဆဲပေါ့ကဲဆိုနွားကြီးအောင်လား
ကျမ်းပါပါစေအန္တရာယ်ကင်းပါစေသူတော်ကောင်းတဲ့ခံရှိသောအပြီးတော်တို့မှာမေတ္တာပို့ပေးပါ၏ဒါလည်းကောင်းချက်တဲ့ဒီပြီလားဒီလည်းတဲ့ဘယ်ကောင်းတာဒီဟာဒီလည်းပါဘုရားမေတ္တာတာဒီပါသူမေတ္တာဆွမ်းကပါတွားနေချမ်းကြပါစေအားလုံးကဲအားလုံးထိုင်ပြီးရနည်းနည်းထိုင်ပြီးနည်းနည်းထိုင်ပြီးလိုက်နော်ပြီးတော့နောက်လူတွေမမြင်ရပြင်းနေကြတယ်နော်မေတ္တာတရားဆိုတာယုံပြီးလားပြောချင်ယုံပြီးလားယုံတဲ့ပုဂ္ဂိုလ်များအားလုံးထိုင်ပြီးကြခဏနည်းနည်းထိုင်လိုက်ရှိရနည်းနည်းထိုင်လိုက်ကြနော်။ဘာကြီးချိန်ရှိကုန်မှာနေအောင်လက်ကြည့်နော်အားလုံးတူတူဆန်းဆန်းတချို့မယုံကြဘူးအယုံကြီးလောက်လို့ထင်တယ်မဟုတ်ပါဘူးသိရှိနေရတော့ပါပဲ။နော်ဆိုနွားကြီးအောင်လားကျမ်းပါစေအန္တရာယ်ကင်းပါစေတတိတော်တို့မှာဘုဒ္ဓမေတ္တာထားဒီခေါင်းချက်ရလေးပြီးပြီလားသူများလိုက်ပါနေတယ်တော့ရုပ်ပြင်မှနေပြီကြိုက်ချင်ကြတော့လားပြိတ္တတို့လက်ခုပ်ပြီးနှုတ်ဆက်လိုက်တော့ဆင်းရဲတဲ့ကဲမပြန်ကြနဲ့ပြိတ္တတို့နဲ့ပတ်သက်တဲ့သတ္တရာတတ်ဆောင်မှာကြောမလို့တဲ့ပုဂ္ဂိုလ်တွေနောက်မှာနဝထုတ်အမြတ်တပြည့်မယ်လိုက်ဆိုရှင်မယတတိတော်တို့သည်ယတိယကိုအနန္တောနန္ဒမဘာကိုဥဒိဋ္ဌာ၍ကံကံအကျိုးယုံကြည်ကြသည်ဖြစ်၍၎င်းတရားပွဲကြီးချိန်သည်ပြုလုပ်ကြပါ၏ထိုတရားပွဲကိုအကြောင်းပြု၍အမြန်ဆုံးသောတရားလူဓမ္မပူဇာလူတတ်ပါ၏ဣမေအလူတရားတည်းရဲ့လူတတ်ပေးပါ၏ကိုချင်းသီလစောင့်တည်ပြီး၍ဘာဝနာတရားပွားများပါ၏တရားဝိသပြုလုပ်ပြီး၍စောင့်ကြိုလျက်ပါတရားတော်ကြီးကိုအာရပါယနာယူမန္တာဤညောကပူဇော်ပါ၏အရှင်ဘုရားဤသို့ပေါင်းစုမြတ်ကောင်းမှုသည်နိဗ္ဗာန်၏အထဝပံစင်စစ်မသွေဖြစ်ပါစေသာအရှင်မြတ်ဘုရားဤကောင်းမှု၏ဘုရားကားကိုဤတရားပွဲသို့ပိဋကသောမြင်အပ်မမြင်အပ်တရက်သောလက်မြတ်နှကောင်းလက်သူတော်ကောင်းနှင့်နာယုံမှာပိဋကသစေတိုင်နှရှင်ဥစ္စာစအပေါင်းတို့အားအမြပေးဝေပါ၏အာလုံးသောတတ္တဝါတို့သည်ဝမ်းမြောက်လို့မောတာဓုခေါ်၍ကျမ်းမာကြသည်ချမ်းသာကြသည်ပြည့်ကြပါစေကုန်သောကုသိုလ်အမြယူတော်မူကြပါကုန်သောကုသိုလ်အမြယူတော်မူကြပါကုန်သောကုသိုလ်အမြယူတော်မူကြပါကုန်သောနေနာအလိုလေဦးချီတာနော်တော်ရတရားပွဲမှာတပွဲဖြစ်ဖို့မလွယ်ဘူးရေကိုကြီးလဲအာရပါရရိုင်းနေတယ်ပမလာတော်တွေပေါ်တင်လာအနန္တမတိလာလိုက်ဘိက္ခေတုဗုဒ္ဓသာသနာစီရံဘိက္ခေတုဗုဒ္ဓသာသနာစီရံဘိက္ခေတုသာဓုသူတော်ကောင်းများစွာအိမ်မေတ္တာခံယူပါ၏ဗျာဦးဇေယျမေတ္တာပို့ပေးမေတ္တာပို့နေတဲ့ဦးဇင်းပြန်ကြွမယ်ဆိုဇေယျတော်ဘေးရန်ကင်းပါစေစိတ်ဆင်းရဲကင်းပါစေကိုယ်ဆင်းရဲကင်းပါစေကိုယ်စိတ်နှပြချမ်းသာစွာဖြင့်ဆရာတော်ကန္တဝံကို